Quasi pesi in tua sorella. Siria. Siria. Siria, ma tu lo sai che è stato un blocco? Eh? Quasi è stato un blocco? Quasi è stato un blocco. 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 Quasi è stato un ก็ป่าตาโบเนี่ยลุกซ้ายเนี่ยหมอตูเมียอะลุกลุกเราเลยเวรมกูอยู่เล่นซ้ายมาเจริญเลยติล่ะฮะโดนนี่เนี่ยถึงเนี่ยถึงมาเนี่ยเฉยๆนี่นบิงแกนี่เอ้ยนบิงแกนี่มันน่ะพากันได้โดเลยเนาะว่าลุกซ้ายจ้องโจ้อะนี่ละอาชมเยอะอยู่แกว่าตู้เยลุกเปียวเลยเนี่ยเพราะว่าซะซะซะเปียวอ่ะเตียวกะกะโมลุกสบ้าซีดิสั่นซีดิจ่าเลยจ่าแล้วมาอุปราตะกะโมลุกเป้ซีดิมาคงกะละอาชม ကျွန်တော်ဆိုတာပဲဝယ်တော့လည်းဒီအားလုံးနည်းနည်းမထူနိုင်တော့ဘူးပူရမအောင်ပူရိုးရေဘယ်ကကျသားချက်ဥစားပွဲလုပ်တယ်မလားဒီတကပွဲသားပွဲလုပ်တော့မှာလေအဲ့ဒီမှာဗျာပူရိုးပဲဒီရောက်မှာလေညာအေးခန်းသားပဲတဲ့ဘုံမှာချက်သားလည်းဆက်ပါဘယ်မလုပ်ရတော့ဘာလို့ရှက်ပြောတာလဲဒီကောင်လေးရတော့ကဲရောက်ပေါ်ရာချင်းနေမကောင်းဆိုတော့ဝယ်လို့ချလိုက်လို့ပဲအဆက်လို့ရတာပေါ့ ကဲကဲကဲကျွန်တော်စကားကောင်းပြောပါဗျာကိုယ်ယူနေတဲ့ဘာလေးလိုးပြမှုရမလို့ဘူးဗျာငွေလာမှာတေးရတဲ့နေကြအဲပါဘူးခွေးရတိဆိုင်ခွေးရတိအနှက်စီဟာဦးတီဘူတို့ရှိလာထောင်ရတာဗျာရက်မဲ့ကောင်မင်းရဲ့ဗျာအေးဘွာဒါလည်းအချောင်းလေးဟဲ့ဟိုဈေးတော့ပါဗျာအဲ့ဒါဘယ်နေရာမှာသုံးပြလာလဲအဲ့ဒါယူပြီးတည်ရမလို့တည်ရမလို့ ไงงามไม่ตีโหลยามล่ะอโจเนี่ยตีมางาเย็นเต็มเย็นเนี่ยซื้อซ่ามาบ่โอเคเดี๋ยวเราตีเสร็จแล้วเปล่าเนาะเอ้าอูอูอโยนาโอโอกิสสาริอ้าอ้าก้าวหม่องต้มน่ะโอเมนูมีกูเนี่ยต้องเข้าได้สิเฮ้ยนี่ออกไปยอมไม่ได้โอเคอะแล้วจ้ะอโยอีหลุตีขึ้นมาแน่โหลเปล่าโอเคเราก็เสื้อมาซ้าเนี่ยจ้ะเนาะเออเมเมกูสอนเลยกว่าไมค์ก็ใส่อโยเมเมสาวเนาะโอเคสิจ้ะ ตัวเจ้าดีกินนั่นนี่ป่นนี่น่ะป่นอะไรดิไอ้หลูตีโกป่นโกคุณเลี้ยงเลี้ยงกูนี่มาเนี่ยเนี่ยป่นเสร็จเลยดิล่ะฉันน่ะป่นน่ะบ่ดอลิอ่ะดอลิโกป่นเสร็จจินดาบ่พอเปล่าเลยพอเปล่าเลยแล้วก็ๆดอลิโกไอ้หนองปุ๊ดเสร็จจินดาโหลฉันน่ะก็เปล่าล่ะแกป๊อกป๊าเสร็จเลยน้าไม่เปล่าเนี่ยหลูจิโอน้องเสียมาบ่เนาะสอดเลยอ่ะกว่าบ่เปล่าเลยโหหนองเสียสอดเสียบ่รู้หลู เดี๋ยวเราดูดิซีรีส์มีอยู่เจ้าเราดูดิพี่น้องแกไม่อยากสลบดอดันไปงาซีไว้กิษาเลยบ่มาใส่หมดแล้วเนาะมามาติชิมามาติชิเฮ้ดูได้แหละจม้าลุ้นเต็นเนี่ยชื่อตาโดบ่าอ๋อกิษาจิเดี๋ยวเราลาเสียเพิ่มมั้ยเอ๊ะลาดิลาดิลาดิเคยโยละแกอ๋อๆโอเคบ่กิษาหรอกมาสิอืมบ่ลุกๆอืมบ่ลุก ยามยาเอยาเลยดิจุบองตัวต้องแจกดูอลุโซตะเสดดูยีโลอปองมีสิบาบาโลอปองมีสิยาดาบ้ามาบ่าวจูดูเว้ยบ่าอะมะเลลูรออปองมะคันพะยาสิเนเอยีโลจ้าบู้เดพะล่ะฉินเนซามะแกกาวเนแกยีโลจ่ายตะหลอกฉิเนาะงาตูเนี่ยวสะโลขอตั้วจ้าอ่าบ่มีโลเนี่ยอะอะลุโลมะลุนะเลอะบ่มะผิดกูจม้ายอกจ้าดิตึกตูวินตูดาตะเลงงายอกจ้าดาบ่าวดิตูดิบะผิดกูโลผิดดิล่ะ อ้าวมะเลยี่หยอกจ้าเอ้กะเล้ง5หยอกกูตุ้มแม่ยาเลยเหมียวตัวเท่นี่ตะรามะเลยแกยี่หยอกบะหลอกชี้จ้ามาเลยเปียวตะเสือรู้นะงาซ้อมสิเนาะอ้าวมะเลดาเมียซ้อซ้อสิสิมาเปียวชาชีนี่จ้าชวยโดเอ้ยเดี๋ยวงาบีโดเนี่ยตะไตอ่องทุบละแกซาโอเคโอเคมางาต้องสิ อดูรอมาๆล่ะเนาะโอเคโอเคเฮ้ยอดูมั้ยชวยโดล่ะมาเนาะเอ้อล่ะสรุปนี้ดิจม้าหยอกจ้าดิอดูไม่ตัดเป็นเนาะกูชวยโดก็ตัดมาเนาะอ้าวถูกป่ะเนี่ยอ้าวๆ
记住了喏。哎，我来记住的嘛嘞，记住的嘛嘞。嗯，唯独差点就跟你啊，身边的路，喏，哎呀，回来的 project 股，没做光的活了，呀，够。ไอ้หมอตาลูกอ่ะดิเจ้าโดนเนี่ยดิงาบาลุงหมอตาลูกออกมาดูอะโซเลเนี่ยบาลุงคําพ่อยอ่ะอ่าบาลุงสิงาลุงอย่ารู้ชื่อเดิมมากระโดดสุราชื่อเดปวดเดมะยาสุราชื่อเดพยาตัวจောက်เตซีบีบีสุราชื่อเดอะกูก็งามาตาเดียวแท้งาซินซีเนี่ยอะโซน่ะตีไล่ไปเลยๆนี่ๆไม่มาหลูจิงหลูเปียวเนี่ยฮะถ้าบ่ไอ้อโพตันเนี่ยบ่ว่าสิไปตะคู่นี้อยู่ดิด้วยอ่าปုံซุงเลยอ่ะยาล่ะดิ ก็เล่นจังหวะนี้มาတော့มะยาเนี่ยตาเนี่ยเปียวๆปะปะนี่จริงๆทีละกว่าเว้ยน้องๆอ่ะลีลีเซ้งมาปอกตาตูมารู้จ้างหลุเปียวจินน่ะมะล่ะเออหึเอาดิเอ้ามะหุดิว่าป่ะโอจิเองอ่ะวะเองอ่ะวะนี่ดูเปียวกูกะซี้เนี่ยฮะโอจิโดดูอีแท้ซาลาปะปะต้องๆไปเอาเนี่ยเบี้ยจั่วแม้มึงโอ้ไม่อยู่อ่ะลูฮะโอจิอะโซสั่งเงินได้ตัวมะล่ะเอาอยู่ไล่มั้ยลิงะลู อ๋อเอ้าสุดแล้วไงก้องหน่อยดิโอจิดูมาเนี่ยสุดท้องก้องจ้ะเนาะอ๋ออู้จิตอนนี้ยินจ้ะเนี่ยจ้องซุนี่โหดิอิญีพาวเอ๊ะอาริยอกโดเนี่ยดิเช็ดพี่ค้องน้องค้องน้องบ่มีสนั่นเลยจะเปียกก้องมาตะบาริจอกโดเนี่ยดิมินูญีกูเนี่ยกูตรีเบ้นี่ล่ะโดเลยโดรามอกูสุดท้องก้องจ้ะยาจ้ะจ้ะโอ้แม่เลย ตัวนี้สุดท้องก็ดำหมดเลยโอจิอ่ะสุดท้องก็น่ะสิ้นตาจิอ่ะฉันชี้ว่าสุดท้องบล็อกก็เลยดีกว่ามาอีกชิ้นเปียวอะไรโอชวยกูเดียวขึ้นดิฮะแต่โอจิโอชวยดาราโดยเฉพาะบาดุขึ้นกับได้มั้ยโหเดี๋ยวๆเนี่ยไอ้แกก็มาทอมมานะกูก็กายแล้วไม่เปียวเนี่ยโหดิไอ้แกก็แท้อายิตาเลยสึกก็ไม่สงสัยสิอะไรเปล่าล่ะแม่ตะเกียบดาโอจิเนี่ยแต่ลาไม่ยิกกอกไว้จ่ายดิเราอุจิไปแท้มาอือแท้มาน้องแม่แม่แท้มาแม่แท้มาโอเคช่วย
ရမှာဟောတောင်းဝင်ယူပါလေနီလာမျက်နှာနဲ့ဦးလေးကိုပဲကျွန်တော်ထည့်ပါဟာမောက်ထည့်ဟုတ်မဲမဲထည့်ပါလို့ကြည့်ရအိမ်တော်မကြပြီကျွန်တော်အသေးကြမဲရရအုတ်ကြီးတော့ဖြစ်ကံလေဗျာဘာကွာပုတ်ဘူးလေပုတ်ဘူးလေဟောကြည်ပြားလီလာတို့ရဲ့ဦးလေးအုတ်ကြီးအတွက်ပါပဲလို့အဲ့ဒါပြောတာပါနင်တို့ကောင်းနေနော်စကားပြောတာကြည့်ပြောရလက်လုံးကငါစီကမရှိဘူးကြည့်တော့ပါဦးနော်ကြောက်စီရိုက်ကွာမရိုးနေမရိုးဟိုကြည့်လို့မကောင်းလေတို့ကြည့်မကြည့်ဘူးလို့အဲစီလို့ကောင်းလေကြည့်လို့တော့ဝင်ပြစီတာလို့ပြောတာပြောတာအော်အေးဟာလေကိုဖက်တည်းရတယ်မင်းတို့မူရအောင်မဟိုမင်းတို့တော့အပြူကြီးရောနေကောင်းရလားငါမေးရလေကိုလည်းဆက်မှာမင်းတို့တော့အပြူကြီးငါလုတ်ပြရအောင်မတလားဘာဘာလုတ်ပြရလို့ထောက်ခံစားရလိုင်းစင်းနဲ့လုတ်ပြရအောင်မယ်လို့အဲ့ဒါပြောတာကောင်းမလေးလေးတော့မယ်လာဟုတ်ဟုတ်ဟာဘာလို့ခီးရအောင်ပါวะအင်ဂျီကြောင်ပါပဲမင်းကကပင်းလာဗလာဘောကွာအတော်တကောင်ညွားတထောင်းဆိုတာဟာအမီရောအတော်ပါဘီကွာဟိုအတော်ပူဆိုးတယ်လေကွာကဲလိုက်ထားလိုက်ပါဖဲအောင်မင်းပြောတဲ့တက်တာရှင်းအောင်တက်တာဆိုတော့တေးကြပါရယ်နော်အမှန်ကန်လေဒီဘောမေးရည်စားသိင်းနေရွှေမင်းချတက်တာဗျနောက်ထင်ရွယ်ခဲ့ပါလေညာမလေးထင်တိုင်းလွယ်ရေတော်ပါတော့လေဦးရောင်းစားလို့ခဲ့ပြဿနာမရှိဘူးကွာဒီလာတို့ကြည်ပြတို့ရဲ့ပြန်စားလေးတွေတော့ထည့်သိမ်းလို့ရနော်ဟုတ်အိုင်ဒီယာဗျာကဲ let's go let's goတဲ့တယ်เนี่ยเนมิโยเนี่ยเลบโยเนี่ยบ่ากว่าเนี่ยแหละยาสกาอะยาดีนะสกาใส่ยาวกว่าดีกว่าหมดเออเข้าดิไอ้อะไรมันน่ะเว้ยมึงเนี่ยตาดินามายาดิเว้ยแกบาลูจินเนี่ยเปาะเนี่ยใส่ก็เนี่ยดิฉะดิโอเคยามเลยเนี่ยสิไปเจ็ดตอกตอกเออโหเราเล่นโหเนี่ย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 တနေတနေမင်းရဲ့အကေပါကွက်ကြုံမျိုးကတော့နိုင်ချင်ချိတ်အားရတဲ့မှာရဒေဘပြောလဲကီလိုပါမင်းတို့ယူကအလောက်ကလေးနေရဟိုငါတို့ကခိုက်အဝင်ပူးကျင်တယ်ပေါ့အဲကြောင့်မင်းစီကနီလန်ကောင်းလေးလာတောင်းငါယူကကြီးပြာနဲ့နေလာဟုတ်ဟုတ်ဆယ်လီဟုတ်ပြာဟုတ်ပါဦးဒုသုံးပါမရှိအရွယ်သုံးပါမရှိကြည့်ပြနဲ့ဒီတာဟုတ်ပါဗျာအဲ့ဒါကြောင့်မို့လဲပြိုင်မဲ့ဒီကိုအလဲထိုးအနိုင်ယူအလန်ချိုးခါထိုးပြီးတော့လက်ခမောင်းခတ်နိုင်လို့ရတယ်။နောက်ပြီးချန်ချန်ကိုတောင်းရတာပေါ့ကြည့်ပြနဲ့ဒီတာ
အကိတ်လေးတွေကြည့်လို့သူ့ဦးလေးကလည်းရွာရဲ့ကြီးတော်ဆီကိုလို့ကတနာတက်လို့ရဘူးရွာရဲ့ကာလာသားတွေရေးကြည့်ကြည့်ပြီးကျဲတော်လိုက်ဆိုင်ကူတွေကပြန်မှပြေးကြတယ်ဟောအဲ့ဒါကြောင့်မို့လဲဟိုကြီးကရွာတော်ကြီးလာပြီးကူညီတောင်းတာပေါ့ပြေးရမှာမင်းတို့ခစ်ပေါ်နေနေလည်းနှစ်ဖူးသာရွာတယ်ဒီမှာအခုနေတယ်ကြိုးကြီးပါဟုတ်ဒီကိုပြောရအောင်ဖုန်းနဲ့ခိုင်းဟာဆိုရင်ပူတော်ကောင်းသေးတာဗောလူလုံးပြပြီးအကြောင်းပြကြမလို့တော့လေမျက်စိနောက်လည်းအကြောင်းရှိတာဟုတ်တယ်မလားဒါပေမဲ့တခုတော့ရှိတယ်ဘုန်းတော်ဘယ်မှာလဲဦးဝင်းသားကဘာတော့နေရှင်းထောင်ကွာပြန်ပြီကွာနင်းနေတဲ့နေတော့တောင်းဝင်မှာတောင်းလုံးမင်းဘောပဲနော်အစိုးရတယ်မင်းအဲ့ဒီခြေထက်ဖြစ်တာလို့ရှိတယ်အခုနောက်ပြီးရှိကြအကြောင်းမရှိဟုတ်ပြီလေကွာကတော့တော့ကောင်းတယ်ကောသူကတော့ကောင်းတယ်အောင်မောင်ကြီးရာတို့ဒီလောက်ပိုင်ဝင်လေးရှိတော့အဘတို့တို့နှလုံးကိုခုခုလိုလိုရဝင်လေးပါလေးစဉ်းစားတော့ဟာမလွယ်ဘူးတော့အုတ်ကြီးရွာမှာဒီ Facebook ကိုတွန်းတွန်းကြဲကြဲသုံးပါပြီဆိုတဲ့ခက်ခနဲ့ဆိုဓာတ်ပုံရက်တက်တည်နဲ့တကွာတိုင်မလွယ်ဘူးတို့လေတစ်ခါမှအတိုင်မခံသေးပါဘူးကွာတော့ကြီးရွာမြူးလင်းရင်ကိစ္စအလုံးခေါင်းစလင်းတက်ပြီးဂွေလေးတစ်ခုဖန်လိုက်စင်ပြီးဟာမလုံနဲ့ဓမ္မကိုချိုးရှာအလွယ်သုံးစားပြီးရားဘူးအဲ့ဒီတွေးရွာမြူးလင်းရင်ကိစ္စတွေရတယ်တိုင်စာတွေကလွတ်တော်လေးဒီထဲထိရောက်ကုန်ပြီဘာသာမနာတတ်လိုက်စမ်းပါဒီမှာညီညာမပြီးတာလေဆိုတာဒီဘာရဲ့လက်သုံးတကားတို့တွေအားလုံးညီညီလေးနဲ့ညာလိုက်ပြီးတာပဲကွာကဲအဲ့ဒါဆိုလဲကျွန်တော်တို့အဖွဲ့တွေအကုန်လုံးသဘောတူညီမှုရှိရင်တော့လုံးလိုက်ရရဟုတ်ဟုတ်လေလေဘာလို့ပြောနေကြလဲအဲညာဟောသူမြေဒီရွှေရွှေကိစ္စပေါ့ဟုတ်ပါဘူးညီရတာပြီးသွားမလို့ငွေမောက်อ๋อငယ်မမရှိတော့ဦးကြည့်မနေနဲ့ဟိုမီလောက်လေတမီးတို့ငယ်ငယ်မီလောက်သူ့စီကိုအရင်သွားနေပြီတမီးကအိမ်လောက်တွေမပြတ်သေးလို့အခုမှလိုက်သွားမလို့ဟိုမီလုံတို့အိမ်ကိုဘာကိစ္စတော့မှာအော်ဒါလိုပါလေးလေဟိုတမီးတို့ရွာရပြုံလေးအားလုံးမှာစုပြီးတော့လေမဒမ်းမကော်မတီအဖွဲ့အစည်းတမီးကထောက်ထားတာမဒမ်းမကော်မတီထောက်ညာဘူးမိညာဘူးဟိုနံပါတ်နန်းတော့ချောင်းဟိုဘာလို့ဆိုပြောညာဟိုမိညာနံပါတ်နန်းမှာလေဟိုမဒမ်းမအဖွဲ့ဆိုတာကျွာရလေအပြုံမတန်းလေးလေးနဲ့စုပြီးဖွဲ့ထားတဲ့အဖွဲ့ဟိုတမျိုးအဖွဲ့ရလေလက်ခတ်တလေးဆိုင်နဲ့အတင်းပေါင်းစုံပြောကြအောင်ဖွဲ့ပြီးတဲ့အဖွဲ့ပြီးတဲ့အဖွဲ့စီကဖွဲ့ပြီးတော့အတင်းတက်ကြတာတိုင်ရည်ဒီရည်တို့ကိုဒီဘာမပြောလဲချင်းဘူးဘယ်လိုလဲအတင်းကတော့မဟုတ်ပါဘူးတမျိုးမစုပါနဲ့ဟိုတမျိုးပြောရင်မှတရင်လို့လည်းပါတယ်အဲပါပါတယ်ဒီလေးတော့တိတ်မှာမဟုတ်ဘူးဟိုတမျိုးဖောက်ကလေစဲလီစဲလီ small လေအဲအဲ့ဒါလေးပါတယ်ပြီးတော့ဟိုတပဲထားလေဆိုတော့အဝေးလေအဝေးလားဝေးလားပြီးလေပါတယ်ပြီးတော့ဟိုလေနာမည်ကြီးကလေလို့ကိုတိတ်ပါပေါ့မတင်ညမတင်အဲ့ဘာကြောင့်လဲဘာကြောင့်လဲပါတယ်ပြီးတော့အခုလေဟိုကိုလီယာမင်းသားလေလက်တော်ကဝဟုကပွဲနာမည်ကြီးကမင်းသားမင်းသားဆောက်သွားတာဘာလို့စက်ကောင်းဖြစ်နေတာအင်ဂျီယာမင်းသားရှက်လို့ခါရှက်လို့ခါဘာလို့ဟာတာကလာမင်းသားလဲအဲ့အဲ့ဒါလေးပြောဖို့လေအခုသွားတော့မယ်နော်လို့ဟိုတမီးတင်အဲ့တင်းဟုတ်ပါဘူးတင်းအဲ့ဒီလူလေးကိုမှဆိုလို့သွားရမယ်နော်တာတာတာအိဇာအိုကြီးအိုကြီးတူမတော့တော့အမြင်ကျဲတာအဲ့ဒါမှငါ့တူမပြီးသားဟာမင်းနဲ့အချိန်ပြည့်ပို့နေတာပဲနော်ဟာဖုန်းပို့တယ်ဆိုတာအင်တာနက်ကနေကဘာကြီးကိုကြည့်နေတာခွေးကဘာကြီးကိုကြည့်နေကိုရွာလေးကိုရေးကြည့်နိုင်ဦးဟောကြည့်အောင်ဟောကြည့်အောင်ဟောမြဲ့ဒီစားလေးကြည့်နေတာဆိုတော့အမေမလုပ်ဘူးဒီဘောက်ကလေးကြည့်တင်းရအဲ့ဒါဘယ်လိုမဲ့ပြီကွာကျွန်တော်ကြည့်ရအောင်ငါတို့လိုခက်ခက်ခဲခွဲနေချင်မှာဖြစ်နေတာငါအငယ်မဟာမစိုးဘူးဟိုခိုင်းငါကနည်းဖွင့်ပြောင်းကြောက်ဟာဒါမင်းကိုရွာစာပစ်လိုက်တယ်မဲ့ဘူးဟာကျွန်တော်တည့်ပဲတွေ့ရနေချင်းကခိုင်းပြောင်ပါဆွေရိုးနဲ့ရွှေတုပ်ဦးကြီးတို့ပါလားကြောက်ပါခင်ဗျာကြောက်ဘယ်ရသေးလဲရဲမှလက်လာမင်းတို့စီလာမင်းတို့စီမှာရွှေဘင်းကြက်တက်တာတွေရှိတယ်လို့တရင်ရလို့လာခဲ့တယ်
ကျွန်တော်ကဟိုကျွန်တော်ထင်တယ်ထင်တာဟိုကြီးတော့ဟိတ်မှန်သားဘူးလေဟုတ်တယ်ဘာရတော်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 အဲ့ဒီတာနေနေရမှာဟိုတကယ်ရှင်းဟောင်းတမိုင်းဝင်အင်တန်တန်မိုးကြီးတဲ့တန်မိုးဖြတ်လို့မရတဲ့ပစ္စည်းဟဲ့မင်းသားခင်ဒီမှာဒါနေနေရမှာပေါ့နော်ဒီဘောမင်းနဲ့တိုင်းခင်နေတော့ရဲ့အပြန်အလှန်ပြီးတဲ့ရည်သားလာလို့တင်ဟာရတာဟာဟုတ်တယ်ရှင်းဟောင်းတမိုင်းဝင်တက်တာယူနက်စကူတော်ဝင်သွ
တော်ရေစင်းဆရာဆောင်ရင်ကြီးပဒိန်တော်ဆရာမြင့်လက်ရစစ်စေဗျာဟုတ်လားဟုတ်တယ်ဒီစိတ်ဝင်စားနေပြီလေဒီလေဒီကြည့်လို့ရနေဆိုရင်တော့လေဟိုတိတ်ပြိုင်းမလို့ချင်ပါဘူးတိတ်ပြရတော့မပေးဟဲ့ကမင်းကောဂျင်းထက်ကိုမကြိုးစားဘာပဲအမှန်ကပစ္စည်းရောအမှန်ကရှင်းပစ္စည်းချင်းမဟုတ်ဘူးမင်းမဆက်ကိုပြေးထားလိုက်ဒါခိုးရပါပစ္စည်းဟာပဲကျွန်တော်ခိုးတာမဟုတ်ပါဘူးခိုးလာတာမဟုတ်ဘူးကျွန်တော်ခိုးလာတာမဟုတ်ဝယ်ထားတာကဲအမောနေမရှိပြန်လေဒါပေါက်တော့ကခုံကြီးကြောင်ခိုးလာတယ်ပစ္စည်းအခုတခိုးတွေအားလုံးခမ်းမိထားပြီဟုတ်ကဲ့ဆိုရိုးအဲ့တခိုးကိုစစ်လိုက်လို့တခိုးကမင်းတို့ညီကိုနဲ့ဝယ်သွားတာပါလို့ဝန်ခံလို့นี่โกจั่วชักเมนูสิวกันไล่ล่ะอ่าเปิ้ลเมนูกว่าเอาว่าดิละกะโนซาโนซาโมบิโกโตโคยาวะกะซีละกะน่ะหมอบ่าวดิโลว่าเจนเราอ่ะดิยูชิซิดะเปี้ยนท่านน่ะชิงอุยเจงอุอมวยเอ็นิกโกอะตะเนเลกะเวซ้องซุทิ้งติ๋มเอซุบิดาลิโกเจนเราเวท้าไล่ดาหอมมาเลจี้ดิเปียวนี่ดาทิ้งติ๋มซอกๆเมกาวะละง้าโกทิ้งเดียนเนเปลี่ยนยองนี่ดาอะพ่อดิโกดิโกโกจี้มวยนำแม้ติโลนอกดาเออดาเอาพี่เอาพี่แกแกนอกดาดิเปียวดาดิเบี้ยฉิถ่าไล่อะกูมินโดยงละแกยงจะมาเสร็จชินน่ะครับครับเรียกจะมาเรียกจะมาตามมาเลยโหด่าน้าแลมุเลยนะบาชิครับครับเลยเปียยงมาเวมาคูมาผิดตาบาไม่ผิดไม่ผิดกว่าเลยครับเลยโหๆเราก็มาพี่รอคูไล่ไปสู่เวมิดาบาอะล่ะပြောတာบาครับครับไอ้ดีซีโอเนี่ยจม้าตัวอะไร100ทิ้งเนี่ยเวทาจม้าติบาเลยครับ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 ရောက်မဝင်မှာဆိုတာတော်ချင်းကတ်နေပြီပဲအတိတ်ပြန်မူးနဲ့ပြီတော့ခွာချရည်ရှိရှိဟုတ်တယ်တော့အမောဟုတ်တယ်ခိုးရပါပစ္စည်းကိုတစ်ဖက်နိုင်ငံကိုရောက်စားမှုမူလလက်ရာကိုဖြတ်ဆီးပြီးတော့ဟမ်နောက်ထပ်လက်ရာတွေမွန်းမှန်ပြီးအသွင်ပြောင်းလိုက်ပြီးလည်းပြီးတော့အစင်းစင်ပူပေါင်းပြီးတော့ရောက်စားတဲ့ကိစ္စတွေအမှုတွေဆွဲကပ်လိုက်ရင်အကြီးနော်ဟမ်အောင်မောင်းအောင်မောင်းချီတို့ပဲကလေးနဲ့ဟဲ့ဘုရားလေဟဲ့တကယ်လဲတော်လည်းတန်းဖို့လေဘုချီအစီကဟိုကျမတောင်းမှန်ပါလေရှင်အုပ်ကြီးနဲ့တွေ့ရမှုရဲ့ကျမတောင်းမှန်ပါလေဟိုတိရွာသားသားကြီးနေပဲအတွင်းသည့်အစင်းကြီးကျမတို့တွေကနာမည်ပြတ်မှမရှိရဟုတ်ပါရောဟုတ်ပါရွှေရှင်ဥပဒေထက်မှဘယ်သူမှမရှိရဘူးအာမင်ဆိုပေမဲ့ရွှေရွှေဒီကိစ္စခြေဥပတင်တယ်လောက်မှမခက်တာပဲဟုတ်တယ်မလားအောင်မောင်းအောင်ကြီးတောင်းထားနော်ဟမ်မြောက်ပြီးပြီပေါ့ဒီရမှာမဲအုပ်ကြီးလားငါအုပ်ကြီးလားအုပ်ကြီးကအုပ်ကြီးဆိုတော့အုပ်ကြီးပဲအုပ်လိုက်ပါအဲ့လိုပါအဲ့တော့ရွှေရွှေကိုလိုအုပ်ဖို့ကဘာမှအုပ်ပါလေကိုကိုအုပ်ချုပ်တဲ့အချိန်ကမှကြီးရမှုငယ်ရမငယ်ရမှုပျောက်သွားမယ်ဒါလူကြီးပျောက်ရလောက်ရဟုတ်ပါတယ်ဟုတ်ပါတယ်နော်နော်ကြည့်စမ်းပါဦးရွှေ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 တောင်းမှနေတဲ့ဒီမျက်နှာလေးရလက်ကမလို့လားလေအခုဒီမျက်နှာကိုကြည့်ပြီးတော့ငါအများကြီးစဉ်းစားလိုက်ရပြီနော်ကိုနဲ့တရွာတဲ့နေတာဒါတွေကကိုယ့်ရဲ့မိသားစုဒါလေးဆိုကိုယ့်ရဲ့တူလေးတွေဖြစ်နေတာကွာ family ပါ family ပါအဲအဲ့တော့အောင်မောင်ကြီးဟာဟိုဒီမှုကဒီဟိုတခိုးပေါ်ပဲပုံချလိုက်တော့ဒီပစ္စည်းလေးကဒီကောင်းနေကြီးကိုတနည်းအားဖြင့်တွေ့ပြီးတော့ငါ့ကိုတာဝန်သိပြည်သူတယောက်နေနဲ့လာပြီးအတ္တဟုတ်ကဲ့ဟာမယ်ကောင်းရအောင်မယ်အိမ်တိုင်ရရောက်လာပြီးတော့လက်ခံတာဟုတ်ဆိုပြီးသွားပြီအုပ်ကြီးပြီးသားတယ်ခေါင်းတွေတတ်တာတော်တယ်ကျွန်တော်ဂုံမီလောက်ပဲရအောင်ပါလေမလို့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 အဲ့အဲ့ဒါဒီခေါင်းတွေထဲမှာနေတော့ဟိုမဖြစ်လို့လေဘာမှပြဿနာမရှိဘူးအားလုံးဆင်ပြောင်းစီစဉ်လိုက်နော်ကျေးဇူးတင်ပါတယ်ရောက်ပြီဓာတ်တက်ကောင်နေထိုင်စင်းနေနောက်ထပ်ဖြစ်လာလို့ရတော့ဒါကိုတူလေးနေဆိုတော့လေအချိန်လေးကြည့်ပြီးစီစီရတာပေါ့ဟုတ်ကဲ့ဒီညမှာငွေကဲဟာမဟုတ်အငငယ်နဲ့တော့ဟုတ်ဘာလုပ်ပြရအောင်လဲဘာလုပ်ခြင်းသေးလဲဟုတ်ဒါလေးပြန်ပေးခဲ့ပါလားရရမပြောင်းတဲ့ကမရောက်ဘူးအဲ့ဒါမရောက်ဘူးလေအဲ့ဒါကိုပြန်ပေးလို့မရောက်ဘူးလေဒါကတက်တဲ့ကပစ္စည်း
ဟိုမှာတခုကလည်းဝန်ခံထားပြီဆိုတော့ဒါပြန်ပြီးလို့မရဘူးအဲ့ဒါပြန်ပြီးလိုက်ရင်ငါဘာပူပေါင်းတက်စီမှုလည်းပါသွားလိမ့်မယ်ဆယ်သိန်းဆယ်သိန်းတော့ပေးဝယ်မှာဟောဟောလီဆယ်သိန်းတော့စကားနဲ့ထည့်ပြောမနေဘူးအုံကြီးဆိုင်ပြီလားဟုတ်တယ်အဲ့လိုမဟုတ်ဘူးလေအဲ့လိုမဟုတ်လေမကောင်းလေသူရွှေရွှေရဲ့ဒီဆယ်သိန်းလေးဆုံးရှုံးသွားတာနှစ်မျိုးနေတယ်လက်ဖွဲ့ကဆယ်သိန်းမှမကအောင်ရမှာလေဘယ်သူနဲ့ငါဆောင်လဲဝယ်ရမှာဟိုရွာထဲမှာသူငါဆိုလက်ဖွဲ့တော့ဆယ်သိန်းမကလို့ရတာလေသူရွှေရွှေပြန်ဆယ်သိန်းတက်မကနိုင်ရတဲ့ဒီကြည့်လိုက်ပါပါတုတ်ကြည့်ပါဟဲ့ရွှေနော်ဘုကောဘုကောသတိကောင်းထားနော်ကောင်းတော့ကဘာလဲဗျာတော့ပါဗျာဒီဟာသွားမယ်နော်ရှေ့ရှေ့တော်ရမဲကောင်းပါလေဟဲ့မင်းမင်းလူလူဆက်သေးပြုံပြီဟာခိုးဝင်ထောက်မကြတာကန်ကောင်းမင်းကပြောရရှိနေတယ်ဒီနီနော်နေရာကသိချင်းနဲ့သိချင်းနဲ့တော့ပြတ်တာရှာနေတော့မင်းရောမင်းရောဟာရပြစ်ပြောတာလေငါထင်းရင်တွဲတယ်ဟာไม่ยอมอ่ะพี่จะเสียมาไม่ทราบแหน่ถั่วนี่พี่เราบ่ครับนะท่านเจ้านั้นน่ะผู้เดี๋ยวมันไปขึ้นจองนี่แล้วมาผมไม่ยินดีอ่ะโอ้ปล่อยเลยนี่ว่ะล่ะเอาเลยบ้ามาตัดมาล่ะนี่เสร็จแล้วบ่star 124 hat อ๋อเนี่ยนี่ซิโร่จัดมาแล้วบลูวายอ่ะแตกออกมาเลยฮะนี่ครับเอาหมดชิ้นนี้แล้วกูย้อนไปแล้วนี่นะเฮ้ยกูชื่อตุ้มไปต้อมหนูเลยอ๋อลงกับไหนล่ะกูหน้าดีนะอ๋ออืมนี่เอาละเมียเนาะเดี๋ยวเช็คขึ้นไปได้ลูกยั่วหน้าป่าဟာကိုရှင်တို့ကလည်းမဟုတ်ကြဘူး။ဟောဟုတ်ပါ။ဒါကြောင့်လေငါခလာတာတွေကဒီလောက်နဲ့အကျန်းသဘောကျနေကြတာ။ကိုရှင်တို့ကလည်းမြောက်ပြောနေတယ်။ဩော်နှုတ်ပါဦးမလား။ဖះသူဖះသူဒီနာအနာဖုံးပါလုံးလို့သဘောကျနေတာ။ဒီလားအမေတော်ဘယ်။ဘယ်နဲ့အဖေါ်လိုက်ခဲ့ပြီးသားမလေး။ငါမှအေးချင်လေခိုင်းတာလေလို့အဲ့လက်သက်ပြေးဖို့ရမှာ။ခိုင်းခဲ့ပြီနော်။ဒီမှာကိုရှင်တို့ကအော်ကိုရှင်တို့လောက်ကပြောရတယ်ဟိုကဖိုက်ကနာနေပြီလာပါဟဲ့။အော်ဒုက္ခပဲ။ဘာကိုရွှေရောဘောကြရအောင်ပြောလိုက်ရအောင်ပါ။စင်ပြောင်းကြီးအမိကြမှာကြည့်။ဒုက္ခမကြုံရခတ်တော့ကြုံ။ညာနေကရောက်လာလာရောက်လာပြီးတော့နီလာကိုခေါ်သွားတာအဲ့ဒါလေကိုရွှေတို့ရဟတ်ကောက်ကြီးချမ်းနဲ့ရောအဲ့ဒီလားဟိုနင့်ကိုရွှေတို့ကစိုက်နေရဲဆိုတာပေါ့အဲ့ဒါတေချာလို့လားတေချာတယ်မမရထမက် तू ကအပြည့်ဆုံးမှာပြောမသွားတာဘာလဲဖြစ်ဖြစ်နော်မိတတိတော်ဟာတိလားဟိုလေးရလေလေးတို့ညီကိုမြောက်ကိုစစမ်းမှကြည့်လို့ရမှာမဟုတ်ဘူးမမလေအဲ့ဒါလေးလေးကိစ္စလေးနီလာကတော့ကြည့်လို့ရတယ်ကျွာရဲမှာယူရီခတ်တန်တန်ဆိုလို့သူတို့ညပဲရှိရတယ်။ဒီကဒီကငါလောက်ထလာရင်မပြောလိုက်ချင်။ဟဲ့ဒီမိန်းကလေးကအဲ့လောက်တောင်ဖြစ်နေဟုတ်လား။မမလေကိုရောက်လာရင်ကြည်အောင်ငါတော့လား။ဟဲ့ဒီလား။
งานนี่ผมเดียวงานรู้ดีมามีบ้านชีโร่รักผมไอ้ตรงงานนี่อ่ะมาจีโร่นี่ยาเลยงานนี่มาเข้ากันแล้วบัวนี่เอาส่งมามาเลยช่วยยกไลน์ที่ทุกที่สามอยู่จังหวัดไหนสอนงานตีบ่ายถ้าแม่มีว่าเอาเทมือมาชีโร่เช็ดเช่นไรไอ้หนี้มันยังแบบเช็ดเลยสุดตุ้งยาเหยียบย่อเราไม่แค่ไหนเนาะจ้าล่ะไอ้หมามีมามาเย่ย่อไลน์นับดีนับตอนไหนย่อไลน์เฉียงนี่ได้ช่วยพี่มาตัวทีตัวสี่เราพี่มีมือค่ะงานไทยที่ได้แค่ไหนแม่ยูว่าเลยอ๋อท้าวเซ่ให้มาเลยสุมีเพื่อนท่านเนาะจ้าล่ะชี้เจ้าล่ะโอ้บดุเปียเลยลูกสิตะก้าวไปกิซาเลยโหเมียเนี่ยดูดิลาหมูเจ็บมาขอได้เนาะเจ็บมาเนาะเจ็บกิซาดิเจ็บตะมาสุเจ็บสกาเปียวมาเก็บเปียวพาลูกเจ็บป่ะเนี่ยซอยเลยดิเนาะดีกิจิมา H5N1 ลูก H1N1 ลูกผิดตั้งแต่ดูดิขึ้นมาครับป้องกันได้โตโตขึ้นแล้วดิเจ็บป้องมั้ยดิฮะตะโบเดี๋ยวดีเจ๊กก็ตกไว้ไม่ผิดอยู่ส่วนเรามานี่อาตาซิไปอ่ะมั้ยต้องหน่อมั้ยอ่ะฮะไม่ซื้อมาเลยอ่ะดีไต่เจ๊กก็ยูไต่เจ๊กบ่ฮู้ได้เจ๊กออนไลน์อันซ้ายเสียเวฮ่าล่ะฮะออนไลน์ออนซ้ายอ่ะโหลูนี่ไฟท์อ่ะบ่ฮะลูนี่ไฟท์เหรอเจ๊กไฟท์ไต่เจ๊กก็ไต่เจ๊กโอ้ไม่ไต่เจ๊กมันก็ลูกูโนเจ๊กไปเป็นเส้นหมวนซาวกว่าอ๋อเออตัวเปียวส่วนระบบกระเดะดูเอ๋ะอเนยอะไรส่วนมาเปียวเสียอ่ะพี่ดิโหโหอย่าง่ายบ่ล่ะเนี่ยเธอโดนมันอย่างอ้าไม่ใช่อาเป็ดน่ะเนี่ยเจ๊อ่ะโดนว่ะเอาเลี้ยงกว่างาแต่เนี่ยก็ต้องเอาไปเป็นลูกเลยเฮ้ยกาเลยโดนทีเฮ้ยดีเจ๊ตะเนี่ยงาเดี่ยวได้เลยกูจ้ะอ๋อเสียอยู่หมดลูกเนี่ยฮะเมี้ยถิ่นด้วยแก่ได้ไม่รู้เนี่ยเมี้ยถิ่นโลงวยနေบีงาเลยล่ะหึเปียวปองๆๆๆนี่งาหนองไปเป้งาหนองเอางาหนองนี่มันเจ็ดฉี่เลยช่องหนองเนี่ยงาดองมิ้นจุงงาอปองกันพี่รออาสาแล้วจุ่ยออกมั้ยเยแล้วไต่ออกมั้ยพ่ายเซ้ใบโทบิกุไปออกมั้ยเนาะไม่รู้จิงาดองมาไปมั้ยปองๆๆๆโดไล่ดออ๋องาดองๆๆแม่จุงมาปองเนาะอูยาปองเนี่ยบ่โคมันใหญ่ใส่ไปฉะซ่าให้ดอซ่าไล่ดิจอดไปนี่เราแกเนี่ยมิ้นเสียมรู้ซะมาเนี่ยเปียวซะพี่รอแจกก็ตกไว้พี่เนี่ยเตยတော့มาจาเกมางาไม่เสร็จซ้อมมามาเนี่ยมิ้นมาเปียวมั้ยเฮ้တော့မင်းကငူတရားစေဘောဆူလာတဲ့လုပ်အနေနဲ့အလိုလေးပဲလုပ်ကိုစဉ်းစားဦးကိုရခေါင်းလိုက်စီဒီခကြောင်းမျိုးဝင်ရဟုတ်ရပါပဲလေပြောင်းမင်းအယောင်းဝယ်စိတ်မွေတော့ဆိုရင်ဘာလို့စင်းကားချလာတဲ့လေဒီမှာမင်းလုပ်ဘူးကဲလုပ်မယ်ဗျာဒါပေမဲ့ခုခေတ်ကတော့ဝက်ထရိတ်ကိုချိန်နဲ့ရိုက်နေပြီးခိုင်းနေခဲ့မို့တော့ဘာဖြစ်ထုံစက်ဖြစ်ပြီမင်းလေလုပ်ဖို့တော့ငါထုံစက်ဝယ်ပြရမယ်ဟလားဟုတ်မဟုတ်ငါ့လုပ်ငန်းသူချင်ပါလားအော်ရောအမရောမပတ်သက်ဆောင်ယူလိုက်နော်ပုံပဲပို့နေလိုက်တော့မင်းတို့စကားပြောတာအကုသို့မွားတယ်ကဲငင်းငင်းရမြလည်းပြောနေဒီအကောကြီးတော့မပြူနေဘာဇာနဲ့မဆက်နဲ့စကားပြောသွားသေးတယ်ဒီရတဲ့ပုံအတလေးရိုက်ပြီးခွေးပုံမှာပုံဖိုင်ပစ်ချာလေးပါလိချိမှုမှာဝေးတနေ့တနေ့လေးမပြောလိုက်ချုံလောင်လိုက်တဲ့ message တွေဆိုတာတောင်တောင်နဲ့စိုးရီဟိုင်းအဲ့တော့ဒီကအခု line ပေါ်မှာရှိနေပါလားမင်းလေးစိတ်နေချင်းမချီပြောင်းချစ်တယ်ဟဲ့ငါ့ကိုချစ်တယ်ခင်ဗျားတောင်းပြီးရောမလေးဟေးရုပ်ကြီးကလည်းဟဲ့ဖြစ်ပြနေလိုက်ကမလေးရုပ်ကြီးနဲ့တွေ့တယ်သူ့ရောက်မှအာမနာကောင်းအောင်ပြန်စိတ်တယ်အော်စရာဟဲ့စကုံးလိုက်တာဟင်းဟောစကားပြန်မပြောชื่อดูมาดูใช่เลยทำไงนีลาลูกไปตัวอ๋อนีลาซื้อหมดเลยไล่เตะซื้อตั๋วไว้ขายท้ายบากิซ่าชื่ออ๋ออามากิซ่าไม่ใช่หรอทีนี้ชื่อตัวเองนีลาเองไม่ใช่หรอพี่เอ๊ะเหรอนีลาแล้วไม่ใช่หรอสรุปอตอเว้ย
ဘာလို့တော့လဲမကြည့်ရအောင်ကျွန်တော်ညနေကိုချင်းနေလို့ဘာဟဲ့ဖြစ်ရတို့နင်ဘာစကားပြောလိုက်တဲ့ငါ့ကိုဟဲ့ကျွန်တော်အသိနေလို့ပါလဲပိတ်လိုက်ဟဲ့နင်ကဘာကောင်းလဲเนี่ยงาญาติมาก็เลยยีซาสกาပြောတယ်အခုငါအိမ်ပေါ်ထိတက်ပြီးတော့ငါ့ဟောတော့ยีซาสกาပြောတယ်ဆိုတော့မင်းကဘာလုပ်တာလဲငါတို့ညီမတယောက်ကိုဩအဲ့နားလည်းမဆွဲနေတာပါကျွန်တော်မရှိတာတယောက်တော့ပဲရှင်းစကားပြောတာပါဟဲ့မင်းရောက်ကြပြီငါ့ကိုကုလီကူမာရေလာပြောနေတယ်เนาะအေးငါညမနီလာကိုနင်ยีซาสกาပြောကနေမှာလीညနှစ်ကငါညမနီလာကိုအတင်းဆွဲခေါ်တော့လို့နင်ဆက်ပြီးမပြောလိုက်ရလीဟုတ်တယ်မလားငါညမငါ့ကိုအကုန်လုံးပြောပြီးသွားပြီဩအဲ့ဒီကိစ္စလားအဲ့ဒါအထင်လွဲနေတာဒီတော့လည်းဘောကြနေတာကကျွန်တော်ကိုပို့ရိုးဟုတ်တယ်သူကမပြောရဲလို့ကျွန်တော်ကိုချက်စကားလူကြုံပါခိုင်းတာဟုတ်လားဗျာနားနေလို့ပြောတော့ပြောလိုက်ရပါဘူးမကြည့်ပါရဲ့ကျွန်တော်ချက်တာမကြည့်ပါတယောက်ပြောပါဟဲ့ဟိုနေတကယ်ပြောနေရတာဒီကောင်မကြည့်ပါဘူးတိတ်နေနေမမ်းရောက်တော့ချက်စကားပြောတော့ကျွန်တော်ငါပြောနေပါဦးဗျာนูก็เอาละค่ะถ้าတော့အခြေအနေကိုကြည့်ရအောင်မယ်လေအော်ဟိုဒါနဲ့လေရှင် Facebook တုံးလားတုံးပါလေအာဟိုရှင်ရဲ့ account နာမည်အဲ့ဆိုရင်စော်ကြီးလားအာဘယ်ကဘောကြီးလားရွှေတူอ่ะရွှေတူပဲပေါ့ဘာလဲရွှေတူอ่ะရွှေတူပဲပေါ့ဟိုနာမည် account နာမည်อ่ะရွှေတူလားဟုတ်လားလေရွှေတူလေဩဟုတ်ပြီဟုတ်ပြီအဲ့တိကျနာမည်ကြည့်ရမကြည့်ရကျွန်တော်ရှင်းပြတာကိုမကြည့်ရလက်ခံနေကျွန်တော်အကြီးအကျယ်တုံ့ပြန်လာတဲ့ချက်လေးကိုပြောပြနေတယ်နော်။အဲ့တော့ရှင်းတဲ့ပုံလေတဲ့နုံးမေးပါလားကျုံလုံးရေစည်းကမ်းမျိုးလိုက်နေတယ်ဟိုရငါ့ရဲ့နုံးတော့ဖွင့်ပြလိုက်တယ်ဟဲ့ဒီလာဟဲ့နေကောင်းတယ်နော်ရှင်းမလို့လဲကိုနံတွေကမော်ကြီးလေတပြေစမ်းရွာ Facebook ဝင်နေ friend ဖွင့်ထားတယ်လေပြောတော့ဘာမှလည်းအကြောင်းမပြောတိတ်သွေးကြီးอ่ะနားအပ်တဲ့ကောင်ကကျမကစကားပြောတော့ကျမအားရနေမှာမဟုတ်လို့လားအခုအဲ့ဒါဆိုအခုပို့တော့ကောင်းနေလေအခုသူစစ်တွေ့နေပြီလေဒီတော့ကိုချစ်တဲ့အကြောင်းကိုဖွင့်ပြောပြပြီဒီတော့ပြန်ချစ်တယ်ကွာသူမလာပြောနာလဲအမလူငုံများရရဆော့ဆော့ပြီးသွားတာအမအခုခုဟိုမှာဒီတော့နာပါဘယ်လိုလဲမသိဘူးတရွာသားအစ်ကပို့ရတယ်တရွာသူချစ်လေးနေလာတယ်ကိုပြန်ချစ်ပါကွာနော်ကိုပြန်ချစ်ပါချစ်ပါလာပြောနေတာလေဟိုဒီတော့ချစ်တဲ့အကြောင်းပြောတာလေဟဲ့နော်မဖက်နိုင်ဘူးအနောက်ရှင်းလာဆိုဒီစားကောင်းလို့လေအိုင်းဘာလို့ချစ်တဲ့ပြောမကိုဖယ်နိုင်ကွာမဖယ်နိုင်မဖယ်နိုင်ဘူးကွာဟာဘာလို့ဖြစ်နေတာလဲဟာကိုရှင်ဦးနဲ့ကိုရှင်တို့မလားတော်မဲဒီမှာနေတပင်းဆန်းကောင်လာပြီးတော့နှောက်ရှက်နေနှောက်ရှက်တာမဟုတ်အောင်နေလားရဲ့နောက်ကွာချေးဆူနေတာကွာချစ်တာမင်းချစ်တာကြည့်မကောင်းဘူးကွာဟုတ်တယ်မင်းရလဲကောင်းတော့ကောင်းတယ်လူကြိုက်နေတယ်ကွာဒီခက်ညက်တဲ့အခြေအနေလေးဟဲ့လို့ပါအောင်မဆိုင်ဝင်မပါနဲ့တော့ဟာလေမင်းတို့မိမတိတ်နေတာဟာလားချစ်အောင်ကိုရွာမင်းရောက်ဆက်မှာကိုတော်ဝင်ကွာမင်းမသိတော့မဟုတ်ဘူးဒိန်းတလိန်လိုက်ရကိုရဲတော့မင်းစေကံမပြခြင်းဆိုရင်ဒိုးလိုက်တော့စေကံအခုလေးနေပြန်လာတာကွာမင်းနဲ့အခုမှတွေ့တယ်ကိုနောက်မှတွေ့မယ်လားရတယ်ရတယ်မင်းရှိတော့ဒီလားနားလေကိုဦးနောက်ဆိုကြတော့အထက်ခံလိုက်လို့ဟောဆော့ဆော့ဦးနောက်ဆိုကြတော့ဖြတ်လိုက်လို့ကွာသေပါသေးတော့ရှင်းပေါင်းတယ်ကွာလေရှင်းချောက်လားဝမ်းမိုင်ဝမ်းနဲ့ကောင်းတယ်ဒီမှာလည်းဝမ်းမိုင်ဝမ်းနဲ့ဟမ်ชื่อบาเปียวอ่ะเลยอ๋อดีไปแล้วก็เราช่วยโยนเนี่ยช่วยโยนไม่รู้จะบอกอ่ะว่าเฮ้ยไม่แม่ละกว่าเฉยไม่ชื่ออึลาไปแล้วตื่นเลยนี่อ๋อจะโดนเราใส่ตัวเยอะแล้วกว่าก็ก็ก็ไม่ทูได้เลยว่ะก็ไม่รู้เลยหาต้วยโดเลยเพิ่นมาเปล่าได้อ่ะสงงาเบงแกทูออกมาดีกว่าทีนี้ทีนี้ทูออกมาว่ะอ่าแม่พี่ทําได้แล้วโดดกองไม่ได้ไม่อึดเสียว่ะแม่แล้วโดดแหละโอ้ฮะเอ๊ะอันนั้นแหละถูกต้องเนาะเอ๊ะถูกเลยเอ๊ะเอาลงๆเลยเนาะครับดิฮึเดี๋ยว
လို့လေနေတာကန်ရှိမလားအကောင်မလေးစူပါတော့ပြင်ပြီးတူတယ်သူ့အမေပါစူတော့မေးလိုက်တင်းမစီတဲ့အော်အေးပြီးတော့ပြီးတော့ပါပြီးတော့ပါဟာပြင်မရဘူးလားအေးမင်းမော်ရီကအခုတော့ဆက်ဆံတဲ့အတွက်ကြားနှခမ်းမွေးကိုမင်းဆွဲလုပ်လိုက်တာပဲနှခမ်းမွေးကိုတော့ရှိသမျှမွေးကိုအခုလိုဆွဲထုတ်လိုက်တယ်နားလေလားအေးမင်းလည်းလုံနိုင်လားငါလည်းရှိနေလားကငါသွေးကြတဲ့နေ့ကိုစောက်မင်းလည်းတွေ့မယ်ဟုတ်ရတယ်ကိုကူတခါလေးရှိပြီးလာခဲ့ခြင်းလည်းရတယ်နော်ချိန်မရွေးပဲကောပစ္စနာထပ်ကုန်မယ်ဆင်းလာလို့ကြည့်အောင်မယ်မလီမလီမူလိုက်ဟာငါပြောငါ့ကိုကိုရွာဒီလားအဘိကောင်လေးမပန်းဖြစ်ပါဘူးကျေးဇူးပါပဲရှင်ကိုရွှေရိုးနဲ့ကိုရွှေတိုးရောက်လာတော့မလူပါဘူးခုပဲသွားမယ်အိမ်ဝဲပြန်ပါအဲ့ခုနော်ဒီလားရှင်းစားစနော်အဲ့ကြောင့်စစ်တူမောင်းနေခုရဲ့အကြောင်းစိတ်ညစ်နေရအောင်ကိုလည်းစိတ်ညစ်နေပါဟမ်ဘာဖြစ်လို့လဲဟောသူများဥသောမှာဟမ်ရှင်းတော့ဘယ်လိုတွေလဲကိုတလုံးရမယ်ကိုရွှေတိုးကကျွန်မကြီးစကားပြောတယ်ရှင်းကအခုကျွန်မကြီးစကားထက်ပြောတယ်ဟုတ်ရောလာတော့ဟုတ်ပါလားဟုတ်တယ်လေဟုတ်တယ်လေဟိုနေရလေအဲ့နေရငါကိုသုံးသုံးသုံးလို့လေသူ့စားငါပြောပြတာအဲ့နေရငါစကားတော့မဆုံးလိုက်ပါဘူးလေဒါနဲ့နင့်ကိုဆွဲခေါ်ရတာလေဟဲ့နင့်ကိုအဲ့ဒီကမကြည့်တာမရှင်းပြဘူးလားရှင်းပြပါဘူးဟာမကြည့်တာငါချက်ကားဆိုရနေရအကုန်လုံးရှင်းပြပြီလားဟဲ့အားကြက်ချက်တာလေမကြည့်တာပါကိုရိုးချက်တာမှာရှင်းပြရှုံရပဲခုမှပဲရှင်းသွားတယ်ရှင်းပါတော့ဒီတော့ကိုယ်တွေလဲချက်နေတာဟောဒီကနေလားဒီကောင်းမှကြည့်ရအောင်ချက်ရှင်းတော့ပြောချင်တာဒါပဲမလားတွားရမယ်အာမို့လဲပုံမလို့မချင်လဲလိုက်ခဲ့လေအိမ်မားလေးလေးရှိတယ်ဟဲ့ဆက်စလိုက်တော့ဖိုင်တင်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 အာမနာကမရမရေယာကောမဒီလာဘာစီဝေပွဲဒီစတင်ကြောင်းကျညာအပ်ပါသည်ဘသူအတင်းရနေစပြောကြရင်ကောင်းမလဲအေးဟဲ့ဘသူအတင်းရနေစပြောရမလဲဒေါ်လင်းကအပေါက်ချက်ကိုကိစ္စတော့ဟာအောင်မောင်ကတော့စစ်တာဒီတက်တဲ့လုံလုံးဆိုပြီးဒေါ်လင်းကပါးလိုက်လုပ်လိုက်တာလေကောင်းတယ်ကောင်းတယ်အဲ့ဒီအောင်မောင်ကလေရက်ကွက်အတွေးမှုဖြစ်ကလေးကစောင်းချွားစောင်းချွားနဲ့ကြည့်လို့ရတာမဟုတ်ဟဲ့ဘူဟာနင်တို့မင်းတို့ဟိုတက်တူးနေတယ်လေတင်လာလေသိရမလားအေးသူတို့ကအဆင်ပြေသွားကြပြီလားအဲ့ဒါလေးရက်တိကျင်တာပဲအပေါက်ချဲ့တာကျဲသွားတော့ဟဲ့အဆင်ပြေသွားတာပေါ့ဟဲ့အဲ့ဒီတော့အဆင်ပြေသွားလိုက်ကြတာအိမ်ကအပေါက်ကြတယ်ဘယ်သူမှလာမချက်တော့ဒီမှာဖြစ်နေခေါင်းလုံးကြီးကိုပွင့်လေဒီစားနေမှလည်းတော့မလေးမပြောချင်ဘူးအဲ့အော်ရီငါပြောပြမသိလားငါ့ကိုပြောတယ်လေကိုကိုအပေါက်မှုဘူးအဲ့တော့တော်ကြီးရလားဟဲ့ဘယ်လိုပြောပြမှာပေါ့ပြောပြပြောသိချင်တယ်ငါမေပြောတော့ဟာအဖေနဲ့အပြင်မှာဖြစ်စီကလေးဖြစ်နေတော့ပထမအောင်ဆုံးအပေါင်းစိတ်တည်းများပေါ့ငါကြရလေလေလာမအောင်ကြိုးပြီးတော့ရှင်းတစ်ခုံလုံးစောင့်နေတော့ငါဘုရားဝင်လာပြီးတော့ဟဲ့နင်တို့စကားပြောနေရမပေးသေးဘူးလားလို့ပြောတာလေဟဲ့ဒီကောင်ချက်ချက်ပြောတာဆက်ပြောစမ်းငါရုပ်ကြည့်ချက်ပြီးဖြစ်ချင်တော့လေဒါငါဘုရားကိုးစားပြီးတော့ကိုးစားပြီးအထွေငါဖေကအပေါက်အနိုင်ငါဖေလက်ကြီးရလေငါဘုဘဆက်တော့ဝင်သွားတာလေငါကိုးစားနေမှာလေနေရလေအဲ့ဒီကိစ္စအဘုရားတင်ရတယ်ပြောလို့မဆိုဘူးနေဘုပြောမယ်ဆိုလည်းပြောမှာပေါ့လေဒီဟာကြီးကလုံးဝလေမမရရဖြစ်နေရဘူးတကယ်တကယ်မမရရပါဘူးအော်နာတော့သူကအော်ငါကတော့မသိရတယ်ကိုနင်တို့ပြောဖို့ကိုလေဒီရွာမှာလေဇော်ကြီးဆိုတဲ့လူရှိလာရင်နင်တို့တော့သိကြလားဇော်ကြီးအေးဘာမှမသိဘူးဟာဟိုမော်ကြီးဆိုတာတော့တပည့်ဆိုင်ရွာမှာရှိတယ်ဟဲ့တပည့်ဆိုင်ရွာဆိုဇော်ကြီးနဲ့မော်ကြီးအညီကိုလေဟုတ်ပြီလည်းကြည့်ရအာပြရမှာလေအဲ့ဇော်ကြီးဆိုရဲ့ကောင်းကလေငါ့ကိုရေးစားစကားပြောထားတယ်ဟေးဖေးဘုတ်ကနေပြီးတော့ဟိုချစ်တယ်တဲ့ဆက်ကြည့်မောင်လေးလေဖေဆုတ်ကနေပြီးတော့တုံးမြောင်ချစ်တာပဲဆိုပြီးတော့ပို့ထားတယ်လို့ဆိုခုနကငေါ့ပို့တာလေအဲ့တော့ပဲပေါ့အဲ့တော့တော့အဖေလို့ပို့တာလေအဆောဆိုအဆောလို့ရှိရင်လေဒီကောင်မဟုတ်တော့ဘူးနင်တို့ကိုဖုန်ကိုစစ်ကြည့်ကြအောင်ဟေးနင်တို့စစ်ကြည့်ကြအောင်ဟဲ့ဒီရစစ်ကြည့်ကြအောင်ဟိုးပါလေပြန်ပြန်ဟေးပါလို့တို့လားအေးဒီကောင်ပို့ထားတာလေဟေးဇော်ရမော်ရချစ်တယ်ဆိုရင်ပို့ထားတယ်ဒီမှာကျဒါဆိုရင်တော့ဒါမကောင်းပါဘူးဒီကောင်ကလည်းလုံးဝမယိုးသားတော့ဘူး
လိုက်ငါထက်နဲ့လေငရဲ့နှက်ကောင်ဖမ်းရုံနဲ့မကောက်ဘူးအိုက်ဖက်ပြီးတော့ပိတ်ကုန်နဲ့ဦးအမေရဆွဲတာဟိုဒါဘဒူးကိုရရဆိုပြီးတော့လုတ်တဲ့ပုံစံမျိုးဟဲ့ရရမချိုးတယ်ဦးကလူစိတ်စိတ်ကိုပြောတာဆိုတော့လေတက်တော်လွန်နဲ့ပြီးဒီကအရန်ရုံမကောက်နဲ့နော်ချစ်တွေလေအချစ်တွေကိုအလူကြီးပေးအောင်လေဒင်းတော့ဘာမို့လို့လဲဘာမို့လို့လဲဒီတော့အကျတော့ဒါလေငါတကယ်ဝမ်းသာတယ်ဘာလို့တော့ဘာဖြစ်နေလဲဆိုတော့ဒီမှာအသေးလိုက်နေလေဟဲ့တော့ငါတို့ကတိတိဆိုင်ဆိုင်ငါပြောလို့ရှိရင်လေငါခေါင်းနှိမ့်လိုက်ပါ့ဗျအာဒီတော့ကမေးပါသေးတယ်ရောလေအေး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 ဒီလောက်တောင်လေးဈေးကိုရှော့ရောင်းချင်နေတဲ့မိလုံးလေငါတို့မတမ်းမကောမဒီအခွင့်အစည်းရနေဒီတော့ဝိုင်းပြီးစွန်ကြီးလာဟဲ့ပြပြဘယ်လိုဖြစ်ကုန်မှာလဲမသိဘူးကျောင်းတော်မြေမလေးနဲ့လည်းထားတယ်။မြေမလေးကျ။ဟဲ့။စိုးရတဲ့မော်ကြီးပါလား။ဟဲ့။မြေမလေးကလည်းတရားပြစ်စ်တင်နေချိန်ပါအောင်လား။ကောင်းဖက်တင်အောင်ဒီမှာဒီမှာ။သူများရွာမှာစက်ဖားလုံးလို့ဆိုပါလား။ဟော။ဒီကနေတော့လေ။ငါတို့ရွာလူတွေသူတို့ကိုတတ်မှတ်လိုက်တာနဲ့သူတို့ကိုချစ်နေမှာပေါ့။ဒီမှာအင်းဒီရှင်မိုင်းတွေဟန်ဆောင်လို့ဟုတ်လားချက်ပြန်မနဲ့ဆက်စလူမဟောလေလာလေကုတူမလေးမဟောလားကုမပြောပါနဲ့တမလို့ကလည်းနင်တို့ချင်းအောင်ကြောင်းကမျက်နှာတက်ပြီးအချက်ခွဲခဲ့ရပြီနော်လေလောက်ကြီးဟိုစိတ်လျှော့ပါနော်အဲ့တိုနီရဲ့စိတ်လေးနည်းနည်းလေးလျှော့ရမယ်ဒါလေးဖြစ်ကြလေအဲ့ဒါလေးလည်းပြောပြပြောမှာပြောမှာနော်နင်တို့နှစ်ယောက်ကြောင့်လေကိုကတပြေးစမ်းရွာကောင်းနေနဲ့ရွှေဦးနဲ့ရိုက်ကုန်ကြတာသိမလားဟုတ်အော်အဲ့ငယ်မဟုတ်တမျိုးနဲ့ဘာမှမသိဘူးတမျိုးမသိဘူးသူတို့ကဒါရိုက်ကြတာလေရိုက်ကြမှာစိတ်ကောင်းတယ်ဘာဆိုင်လို့လဲဆိုင်မလို့လားဆိုင်တာပေါ့ညီတို့ညောက်ကိုအမဲယူလို့သဘောထားပြီးတော့လူရင်းနဲ့ကြိုက်ကြတာဒီအဲ့ဒါကြောင့်လူရိုက်ကြကြတက်လာလေလားအဲ့ဒါဆိုလို့ရှိရင်လေးလေးကခုံတောင်ရောက်မှဘာဖြစ်လို့ဟုတ်တယ်လေးလေးလေးရဲ့ကိုတူမလေးရချော်လို့လာလို့ဒီကရတိုက်ကြတယ်ဆိုပြီးရခုံတောင်ရောက်မှတော့ညီမလေးရဲ့လာလို့အရမ်းလို့ထားလို့ရောက်လို့ဟောလို့အတောက်ကစီဖြစ်လို့သက်ကလာရစ်ကိုနားလဲပါလားလူလေးတော့သူမလေးတို့လက်ကျော်အဲ့လိုအိလောက်ပြီးမပြောပါနဲ့လို့ဘူးကလိုဖြစ်နေတာကိုသူမလေးတို့ကလည်းတကယ်ဘာဆိုဘာမှမသိပါဘူးပို့ပြီးတော့လေအိမ်ကအိမ်ကအဲ့ဒါမဟုတ်ပါဘူးဟဲ့ဒီကကအိမ်ကြီးကနေအိမ်ကြီးကိုထွက်ဆံမလို့ဘူးအိမ်လေးပေါ်ပြီးဘုံတလုံးနဲ့နေလို့ချက်လူထားနေအောင်ငါမသိမှလို့လားအော်ရော်လေးလေးကလည်းခေအင်းစီတောင်းမယ်လေခေအင်းစီတောင်းအောင်ပိတ်ပင်လေးလေးကလူပင်ရေချောပေါက်နေပြီဖြစ်တော့မှာကဲကဲညီမလေးဒီဒီကြေကြေပြောအဲ့ဒီလူအခွင့်ရေကိုချူပေါက်ရင်ဘာဒီဘလို့ဖြစ်တဲ့ဆိုတော့ဒါလေအေးမသိဘူးဗျာခေပြင်းနေရမှာဂျာကန်ဆိုတော့ကိုယ်ကိုဆောက်ပြီးတော့ကုလသမဂစောင့်ကြည့်ဖို့ခေါ်ရတယ်အခုငါလည်းနေလို့မြောက်ကိုအနီးကစောင့်ကြည့်ပြီးပျော်ရည်ဆိုလို့ရှိတဲ့မိန်းမတစ်ယောက်ကိုရှားတော့ပါဒါလေလူလေးရဲ့မသိလို့ပါနော်ဒီလိုဖြစ်တဲ့ပြဿနာလေးအဲ့လိုဖြစ်အောင်ကြီးကျယ်သွားလာရင်ဘာကုမတမကလည်းဘာလေးခေါ်ဖို့လောက်အထူးသာကုသတမကမခေါ်ဘူးငါလာတမကကိုခေါ်ပါဟုတ်တယ်အေးနင်တို့တို့ဒီကထိန်းသိမ်းဆောက်ရှောက်ပြီးတော့ဂယုဆက်ရမယ့်အမျိုးသမီးတယောက်ကိုတိမတိခေါ်ရတော့မယ်လို့အဲ့ဒါကိုငါပြောနေတာနားစားနေတာလေပြောင်းနားစားနေမကောက်ဘူးငါရှာလို့ဖြူလို့ရသမျှအာလူစီးရင်အာလူသူ့ဟောလို့ပုံပေးရမှာဩဩလက်ဆက်တက်တော့လေးလေးကသူ့မတစ်ယောက်ကိုဗန်းပြပြီးတော့မိမလို့ချင်ရအောင်ပြီးသားပဲကြီးကျုံနေလို့သူထွက်နေတယ်အဖေလေငါဥက္ကဋ္ဌလေဥက္ကဋ္ဌတယောက်ဆိုတာအနည်းဆုံးပေါ်တယ်မရတဲ့ကိုလိုအပ်တယ်လေးလေးရဒီအသက်ရွယ်ကြီးရောက်မှာအဖေလေဒီအသက်ရွယ်အခုမှငါအရွယ်ကောင်းလို့ရှိသေးတာလေဟာဘာဖြစ်လို့လဲဒီအသက်ရွယ်ရမှာဒီဟာမျိုးမကြတဲ့ငါဘယ်ညာတော့ရှားမှာလဲတင်းညာကိုရောက်မှာရှားမှာလားလေရန်ဟိုဒီကိစ္စကိုလေခက်ကြဆိုင်ရထောင်ရအောင်လာရင်ဆိုင်ငန်ထိုင်ငါတင်းကျဲကုန်းရောက်တဲ့ဒီဘာမှဖြစ်လာမှာမဟုတ်ဘူးအဲ့တော့အမြန်ဆုံးအကောင့်ထဲပို့ရမယ်အဲ့ဒီအတော်ကိုကျူဆိုဖို့ညီတို့နှစ်ယောက်ပြင်ဆင်ထားဒါပဲအားလုံးမသိဘူးလေလေးကလည်းတူလုံးချက်နိုင်ပြီအရင်ရက်ဆက်တာပဲသူမလို့မကြည့်ဘူးတကယ်ပဲနေတော့သူလားငါရောပဲဘတ်တင်လာပဲကောင်းလူလာတဲ့ခါကြီးကြာလာရှိခဲ့ပြီအရှင်ရှိပါရဲ့ခင်ဗျာသူကျွန်တော်နှစ်ခါတိတိပြုံးပြပါတယ်ဟာနှစ်ခါပြုံးပြရဲ့ဟုတ်တယ်ဟဲ့မင်းနေတယ်ဟုတ်လို့ဟုတ်တယ်မဟုတ်ပြောလိုက်ပြီဟုတ်ပါတယ်ရှင်ဟမ်ဘာတောင်တယ်ဘာမှမဟုတ်တာလို့ဒီမှာသူနှစ်ခါပြုံးပြတော့ဟုတ်တယ်လို့ပြောရလေဒီလိုမပြောလိုက်ဘူးအဲ့
နင်ရုပ်ချင်းနဲ့လောက်ထောင်ငစိမ့်ကဒုက္ခသက်မှတ်နေသလားမာဟုတ်ဒီဒီဒါဂျုံကငစိမ့်ကမြတ်မှတ်နေသလားတကယ်ဝမ်းဘာလို့ကဲတော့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 နေလေတော့လေဘာတယ်လို့ဟောလူငွေဖက်မမဟုတ်ပါဘူးအုတ်ကြီးကိုကျေးဇူးဆက်မဘယ်လိုဆက်ဟိုကျွန်တော်လေတင်းတင်းလေးနဲ့ညားမှာဘုတ်ဆုံးမှရောက်မှာအုတ်ကြီးလာခင်ဗျာညားပါခင်ဗျာဘာလို့ညားမှာလဲကွာဘာလို့ဒီရင်နဲ့တို့ဒီအဲ့တော့ဒီခင်းတဲ့သူကဘာလို့တော့အဲ့ဒါပြောတာဘောယောက်ျားသာရှိခဲ့လေအခုလို့နေမကောင်းဖြစ်တဲ့အချိန်မှာဇိမ်ပဲเนาะနေမိပါလေနေပြီးပါလေဆေးလေးပြီးပါလေဆေးလုံးပြီးပါလေအဟွာပြုတ်ပြီးပါလေတော်တော်များပါလေနေလို့ကြောင့်ငါအိမ်တော်မပြုတ်ဖြစ်တာလေဩဟုတ်လေအခုလည်းနောက်ကြနေပါဦးဒေါ်လေးဟုတ်ပါလေဒေါ်လေးကျွန်တော်တို့ကမိမကြီးသွားရင်အိမ်မှာဒေါ်လေးတို့ကြံခဲ့မှာပေါ့ဟမ်နေလို့မရလို့ကျင်တာပဲအတော်ဒုက္ခတော်တဲ့တိုးဖို့နေကြတယ်ဟုတ်လားဟောမဟုတ်ပါဘူးမိမလူကျင်တာလည်းလူကျင်တာပေါ့ဒါပေမဲ့ဒိုလေးကအရွယ်ကောင်းသေးတယ်လေအိမ်ဝေးဒုက္ခကိုခံစားပြီးတော့အနာကပ်ယူဆက်တွေတပြွတ်တပွေးထုတ်လိုက်စားပါဘယ်လိုလဲငါနေမကားမှုတော့ပတ်ပတ်ပြန်ပြောနေတာခုခဲ့ရဟောဒိုလေးဟုတ်လားလားလို့ဒိုလေးကျွေးနေရှိလားကဲတော်စမ်းနေမဆက်ကိုပိတ်ထားဟောဒိုလေးရတယ်လေဟိုတို့လူစိတ်ဝင်စားရဘူးဆိုတာတော့တော့မသိချင်ဘူးလားမသိချင်ဘူးရှုပ်ရှုပ်ရှက်ရှက်ဟောဒေါ်လေးအဲ့ဒီကဒေါ်လေးကိုလေအသေးရရအရှင်ရရမသေးမရှင်ရရဖုန်လိုက်ဖုန်လိုက်ရရဘာလဲဘာလဲဖုန်လိုက်ဖုန်လိုက်ပါလားဖုန်လိုက်ဖုန်လိုက်ဖြစ်နေတယ်ပြောတာဟုတ်တယ်ဒေါ်လေးကစိတ်ကူးလဲတော့အဲ့ဒီကရှာပါရှာတရားမတရားတစ်ထောင်မတရားတစ်တောင်းမတရားတသိမ်းမတရားတသန်းမတရားဒဂရီမတရားတော့မရှိဘူးဟဲ့ညွန်လာကြီးဟာဘလူရောအတိတ်ပါတိတ်ပါအာကျွာဥကြီးဥဒီပါလေအမလေးတော်သားပါဟဲ့ဝမ်းကျော်နေတဲ့မြောက်ကြီးမိုးချိုးပြည့်ခန့်ထားတဲ့ရုပ်နဲ့ငါလာပြောနေကြတယ်ကဲနင်တို့သွားကြပါသွားကြပါငါဆေးတောက်ပြီးထွေးထုံမလို့ကဲအဲ့ဒါကြောင့်ပြောတာပေါ့တော်သားကရှိနေဆိုရင်ကိုဥကြီးရက်ကထားပါလို့ကနေဒီလိုဖြစ်နေတယ်ဘယ်လိုဖြစ်လာမလဲကိုရှူတို့ပြောချင်တာခင်ဗျာ။ဒီကြည်ပြားလေးဖုံဖုံဆုံးစားတော့ကြမှာစလို့ပြောတော့မယ်နော်။ဟုတ်ကဲ့။ဒီကိစ္စလေးကမင်းရေးကြည့်ကြအောင်။ဟုတ်ပြည့်တာဗျာ။ဒီကအချစ်အဖြစ်လို့ချင်းကိုရမ်းနာတော့မှာလို့ပါလိုက်တာလေ။ဟုတ်ကဲ့။ကျွန်တော်ကလွဲခဲ့တယ်ဗျာ။အဲ့ဒါပဲကိုကြီးကိုလေပေါက်လာနိုင်အထာပေးလိုက်တာ။မင်းတင်နေကြောက်ဆယ်ကြီးပါ။ဟောကိုကြီးရလဲဗျာ။ခြေတတိရမှာဗောဗျာ။ကြောက်ရင်တွင်ရရင်မင်းဖြစ်အဲ့တော့ကိုကြီးလည်းကြောက်ဦးရသားနေဗျာ။ကြားတော့ကြောက်ဦးတာဗောကွာ။ကြုံမှမကြုံဘူးလား။ဟာကြုံဦးအောင်လားကိုကြီးဒီနေ့ကသွားကြည့်ပါလို့ပြောတာဗော။ဖြစ်ပါမှာဗော။ဟာပ
ဖြစ်ပါမလားတွေးနေဖြစ်ကိုဖြစ်အောင်လုပ်တော့ဖြစ်ကိုဖြစ်ရမယ်လို့တွေးသမှာဟိုမအောင်မြင်တော့ရှက်เสียကြီးกว่าဘာကိစ္စရှက်ရမှာလဲဘာလို့ဒီကိစ္စကတရားဝင်ခွင့်ပြုထားတယ်ကျွန်တော်ရက်ရွာဒလိလေးညာကိုယောက်ျားမဟုတ်လားအဲ့ဟောမာမင်းကစိတ်မကောနဲ့ဟွန်းညီကိုချင်းဖြစ်နေလို့တမစုံကယောက်ျားဖြစ်ကြောင့်မင်းကတက်တည်ပြရတယ်ဟာကိုကြီးဟာညီကိုချင်းမလုပ်ပါနဲ့ညီမကိုကြီးကိုစိတ်နာနဲ့အကြံပေးတာပါဗျာအေးပါကွာသွားမယ်ကွာသွားမယ်ဟေးသွားမယ်ဆိုရင်ကိုကြီးကိုတင်ကောင်းနေနေပါလေရောကိုကြီးပါရပါတယ်ရုပ်တပြီးအစည်းအဝေးသွားမှာတဲ့ပညာရတော့ဟာကိုကြီးတော့ခွင့်ရင်တော့ခွင့်ရင်Good boy, good to do we ha ชื่อว่าเลยพอไลค์เข้าไปสรุปขอไม่เอาไม่มีอ่ะพอไม่เอาแชมเปี้ยนลีกไปตั้วจีဒီပါလေမရှိဘူးဆိုတော့ဒီလိုစိတ်ကူးရအောင်ဒီလာအိမ်မောကြနေပါလေလို့ပဲဆုတောင်းအောင်ဝင်ကြည့်တာခေါ့မှာပေါက်ကနှစ်ပေါက်ပါဟာခွင့်နေဟာလက်ပြမလဲတော့တောင်းပါဗောအေးအေးထောတောင်းဟဲ့တောတောင်းပြောထမ်းတောင်းနေမော်နေကိုခေါ်သွားကိုရောက်ပါလေအဲ့နေလေဟေးအဲ့နေလေနှိုးပြီးခေါ်သွားလိုက်တွေ့မဲတာရင်ရွှေတိုးနဲ့အဆက်အပြေတော့ရင်းအုပ်ပြီးတော့တောင်းလာအောင်မေအေးယုံနေငါနဲ့ရောယုံနေရအောင်လားတောင်းလာလေတော့နေကိုပါနို့ခေါ်ပါခေါ်ရရင်ကိုရောထားထားကိုရောထားတော့ကိုရောไปชอบด้วยน่ะเด้แม่เด้ตัวงาอโปตั้วล่ะตัวไอ้นั่นอีบ่าแล้วดันดูถั่วไปล่ะเด้ฮะตัวยุบว่ะตัวยุบเลยกูไม่ดีเด้อกูเชยได้ไหลตาเฮ้ยยอดว่ะเออมึงอ่ะกูว่านะกูจะเจ้าจำเอาเว้ยเออโตๆๆบ่าวไม่จำบ่าวไม่จำเนาะโอเคเปียตาดิ้งจริงๆขอตาดิ้งตาดิ้งว้าตาดิ้ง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 เฮ้ย
လူနဲ့ကအေးချေပါအကြီးကျန်တယ်လူမယ်ငါတို့လာစင်းအောင်ဟုတ်ဒီနေ့လည်းညောင်ရဲနေပါဘူးဘေးဟုတ်တယ်ဘေးဘာသာသတိချီးသွားတာအတိုးလာမတက်လို့လိုက်တော့ဟေးနှစ်လားက2000ပြေးလိုက်ပါကွာငါတော့တင်းနေပြီမင်းတော့လူကိုစွတ်စွတ်စွတ်တယ်မင်းတို့ရှင်ကငါဘယ်တော့ချီးဘူးဟမ်ဟဲ့မယူပါဘူးဟဲ့သဘောကောင်းတယ်ဆိုတာအတိုင်းသာရှိရဲ့နော်ဟဲ့မင်းသားပြီးနားမလည်နဲ့နော်တိတ်ကြရဆိုတာလည်းအတိုင်းသာရှိတယ်ဟုတ်လားခဏဆောင်ရမယ်ရပါတော့ဟမ်နောက်ထပ်လွဲခဲ့ဘာသာလာလို့မလာဘူးเนี่ยเมนดาก็ต้องไม่ตันเอ้ยเมนดาแท้ๆเนาะเมนโหเสียแท้ๆอย่างหมดกูกว่าเข้ามางาวัดเข้าแต่ตาเฮ้ยงาวัดเข้าจะแช่ๆเข้าตาเนาะเมนโหน่ะก็เอาแล้วงาจะแช่ๆเข้ามาครับไม่รู้เมนโหก็เข้าไม่รู้ดิเมนโหก็เข้ามาไม่รู้ดิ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 เก๋ชูๆไอ้หลูผิดฉินตะเลยปุ๊มุลิลิ้นน่ะดิကျမအမှန်တမ်းဖြစ်စေချင်တာပါပဲ။ပါရရကျမရှာငွေချိထားတာ။အတူရောအရင်ရောမဆက်ဘူး။တလားရှိပြီ။အဲ့ဒါကိုဖြည့်ဆည်းပေးပါမယ်။ပါရရကမပြောချင်ဘူး။ကျွန်တော်ပြောချင်တာငွေတစ်ချိပေါ့။သူကယူရလေးနဲ့ဒီအင်းကဘာလို့မချိမလဲ။စင်းနဲ့အင်းနဲ့အိတ်တာရှိတယ်ကွာ။ဟုတ်ပါတယ်။မှတ်ခတ်ထားပါလေ။ဝါဆိုနာပြည့်နေရာချိထား။ဒီနေ့ရဆိုလို့ရှိရင်တလားရှိပြီအကုန်မပေးတာ။ဒီမှာကျမခတ်ထားပါမယ်။ဘောကြည့်ကြည့်ကြရဒီတင်းမောက်တဲ့ကငါလက်ကြည့်ကြတာမင်းရှိရင်မင်းကြည့်လိုက်ဟမ်မမဘီလေးတော့တော့ကြည့်ပါလေရှင်လေးကြည့်လိုက်ကပြီဟောကြည့်ဖတ်ပါလက်လက်ကြည့်တော့ပြီပြီနော်အစ်စ်ဟောအမ်ခင်ငါအာ3000 4500မိုင်ဘိုးပေါ်တောင်းမိုင်ချယ်ဘီအာစီမောင်းမောင်းရောအာမောင်းအာမောင်းဒီဒီမနက်ပဲပါဒီမနက်ပဲဒါလည်းငါပြန်လာရဘူးဟောလုံးဝကြည့်ရောဒီ ਉਹ ਨਹੀਂ ਕੋਈ ਆ ਤਾਂ ਉਹ ਤੁਹਾਨੂੰ ਨਹੀਂ ਦਿਆ ਵਾਲਾ ਚਾਹ ਤਾ ਹਾਂ ਕੋਈ ਤੇ ਦੀ ਮਾ ਐ ਤਾਂ ਕਿ ਤਸੇ ਵਾਗੂ ਲਾਬੀ ਕਿਉਂ ਨਾ ਲੱਭੇ ਕਰੋ ਬੁਲੇ ਫੋਟਾ ਮਾਰੇ ਉਹ ਮੈਂ ਲੈ ਲੱਭੇ ਕਰੋ ਮਾ ਬਾਉ ਲੱਭੇ ਮਾ ਬਾਉ ਸੋ ਯੇ ਲੈਣੀ ਤੱਤੀ ਹੈ ਹੈ ਆ ਰਾ ਸੋ ਯੇ ਤੂੰ ਮੂਏ ਜੀ ਦੇ ਸੋ ਦਾ ਨੀਏ ਨੇ ਲੈਣੀ ਤੱਤੀ ਹਾਂ ਚਲੋ ਸੀ ਦੇ ਚਲੋ ਸੀ ਹਾਂ ਲੈਣੀ ਤੱਤੀ ਨੇ ਆ ਅਮਿਓ ਯੇ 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 ਤੱਤੀ ਕੋ ਲੋ ਜਾਉ ਤੇ ਛਾ ਤਸੇ ਤੱਤੀ ਕੋ ਲਾ ਹੈ ਹੈ ਮੂਏ ਜੀ ਆ ਬੇ ਹੈ ਰੋ ਰੋ ਤੇ ਨੇ ਜੀ ਮਾ ਬੋ ਤੇ ਯਾ ਰੋ မောင်တီတက်တယ်ပြခေါ်ထားမှာလားအဲ့ဒါလည်းဟုတ်တာပဲမတန့်ချီတာမင်းမင်းတက်တယ်မရှိဆိုရင်မင်းငါတို့ကိုရခုတ်နိုင်လိုက်တာမင်းမင်းတက်တယ်ရှိတယ်ကွာဟုတ်တယ်ခေါ်ထားတယ်ခေါ်တာအဲ့ဒါတက်တဲ့ကဲဆောင်ကူအဲ့ဒါလက်လက်ကဲဆောင်ကူဓာတ်အောင်ကဲတဲ့ဆိုလျက်တာလက်လက်ကဲဆောင်ကူနောက်ကလက်တယ်ဆိုတာပတ်ရန်ကျူစားမှုတင်ကြောက်တယ်စီမှုအမှုကမင်းမင်းဟုတ်တော့အဲ့ဒါကူရင်မင်းမင်းတော့ဘာလို့ဒီဆွဲပါလဲအေးအဲ့ဒါပဲအဲ့ဒါအော်ဒီယိုကျွန်တော်ပေးမယ်အော်ဒီအရှင်ပါအော်ဒီပတ်သက်ရှင်းပါလေဆိုပြီးတော့မတရားလာပြီအော်ဒီရှင်းတယ်အချက်ခွန်းလေးအော်ဒီဘယ်လိုတော့ပါစေရမှာပေါ့ဟုတ်ပြီဟုတ်ပြီဟိုလေဥပပါပါနဲ့နဲ့နဲ့ဥစဉ်ပြီးတော့ညှိနှိုင်းရမှာပေါ့ဟုတ်ပြောတာအဲ့ဒါပြောတာတောင်းကြွပါဆိုင်ကြွပါမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဟိုနေဟိုနေဟိုနေဟိုတယ်ကျွန်တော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 ်ဟိုပြောတယ်ကိုပြောဘာလဲဘူးပြောပါဗျာဟိုဒေါသကြီးရဲ့သူကလည်းမတော်ဘူးအဲ့မပြောရတာကိုချက်ဖို့ပါမှာလက်ရှိကတော့ကိုတီးလို့သူ့စိတ်ကိုတီးလို့ကျုံးလက်ပြန်ပြောဆုံးဟဲ့ဟုတ်ပါကျွန်တော်အရှင်းမှာပါပြီးတော့ပတ်စံချိပါတယ်ဆိုအော်ဒီရှင်နဲ့အချက်ခွက်တယ်အဲ့အပင်ဖြတ်မှုနောက်တစ်ခုကငွေလို့ချိတာလည်းရှိတာအရှင်းမြေကရှင်းမြေအားလုံးမျက်တက်တက်တက်ဖြစ်သွားအောင်လွတ်လွတ်မင်းကသူ့စီကတသက်လုံးဘယ်တော့မှပတ်စံသွားမချိနဲ့တော့ချိမယ်ဟိုရွှေရွှေကလည်းတညွာလုံးတိုက်တဲ့သူချိตาเดียวประสาทโลกมันชี้เนี่ยแล้วก็ชี้ว่าตะเตยอ่ะสู้พี่บ่ฮะบ่สู้บ่สู้นะกูพี่ใส่บ่พี่เลยเนี่ยกูใส่เนี่ยมาดิบ่ดิเกฟเฟ่เต้นําเลยล่ะฮะกูอ่ะเนี่ยได้เกฟอ่ะเนี่ยเต้นขอพี่โอ้วินเมชี่อ่ะทําไม่ใช่อ่ะกูดิให้อ่ะเสร็จแล้วไม่เสร็จนี่เออแล้วเดี๋ยวๆเออกูสนในตะบัวถ้าโอ้ชิชัวติงงานน่ะกูไปต่อเนาะกูอธิษฐานชื่อเหมือนโรงงานลึกเลยสว่าไลเซนชื่ออ่ะไลเซนไม่ใช่เตียกูดันโรงงานตัวปัดแท้ๆทุกฤดูมาปาพี่ดาအဲ့တော့ဒီလုပ်ကိုစက်ပြီးလုပ်ချင်နေဆိုရင်အသေးစားချင်းဝင်လုပ်ငန်းလိုင်စင်ရအောင်ဖြည်းဖြည်းကိုဒီပါလုပ်ပြီဘာမှမပါလို့လိုင်စင်ရဖို့ဒီကူညီမယ်ကူညီမယ်ဟဲ့ကူညီပါတော့အိမ်တိုင်ရာရောက်တာပို့ပေးမှာခဲအားသူအဆင်ပြေပါနော်ဟိုကျုပ်တော့ဘွက်ပေါ်အောင်ခင်ဗျနေဦးလေဟိုဒီတဲ့တော့လို့မရောက်လေဟိုလူငွေလေးတော့ထည့်သွားကြခဲဟုတ်ပါလားကျမကစားတသိမ်းပြရတယ်လူရထရအောင်ပါလားဟုတ်တယ်ဒီဦးကြီးကလည်းလည်းကစားမြင်ကစားမြင်ရသူတို့ရအစင်းပြတယ်အစင်းပြတယ်ဟိုမြေတော့အူကလေးထည့်သွားတယ်ဟုတ်ကုန်ပြီအာဒီဇာတ်ကြီးပါဟမ်အာဒီဇာတ်ကြီးပါဟမ်ဒါရုံးကိစ္စရုံးကိစ္စလေကွာအမောင်ကြီးဒါ
ဒါအေဘော်ရင်းစားကြည့်နေလေဒါညှိနှိုင်းတာလေတရားစီရင်မှုတွေအဆင်ပြေသလိုလေးပေါ့တဲ့နေပြီးငါပြင်ပြခဲ့လိုက်ပါဟဲ့ဘုမ္မာဟဲ့ဟဲ့ဟဲ့ကျေးဇူးပဲအခုတော့ကိုကြီးခင်ရှင်းပြတယ်ကျေးဇူးတင်ပါတယ်အားလုံးစိတ်ကူပါဘယ်ပါရောက်ငါတို့ဖျောက်ပြန်နေပုံတော့ဘောင်းတော့မကျင်းတဲ့ဘူးပါ ကိုယ်ကမှလည်းကြက်ဖတ်သူများရွာမှလည်းကြက်ဖတ်ဘယ်ရွာရောက်ကြက်ဖတ်လုံလာခဲ့တာမင်းတို့ရွာရောက်မှကြက်ကြီးဖျက်ရတယ်လို့ကမကျင်တတ်ဘူးဗျာမင်းတို့နေရာမှာအများနဲ့တော့အောင်ဝဲဖဲခံနိုင်ပါတယ်ဗျာဒီမှာမင်းတို့လုတာလည်းဖောင်းတယ်ဝင်ထဲမှာဆိုအနိကပြတယ်ဒီခါလေးမောင်းထုတ်ခံတာဘာလို့ကဘာဖောင်းလို့လေဟာမဖောင်းမနေဘူးလားဗျာခါလို့ရွာအပြူဒီမှန်တယ်မြောက်ဖေးဘုတ်ကနေမက်ဆေ
ไม่รู้หรอกเนี่ยมีรู้อยู่หรอกเนี่ยไม่ทราบอ่ะอ๋อถ้าได้ดูชื่อเลยเนาะชวนน่ะเนี่ยชวนน่ะไม่ซ้าจริงโตน่าเลยเปล่าดีมากงารู้อยู่กับคนน่ะมาเตียกว่านี่กูเปียกไปได้เนี่ยบ่รู้ดอกไม่รู้ที่เหยดาเนี่ยเอ้ยเอาไม่จริงน่ะเอ้าโอ้อะไรป้องนี่ล่ะอยู่มาอย่างตัวเนี่ยกินไม่อ่ะมันจริงงารู้กี่คนเนี่ยได้ขึ้นชื่อแต่เป็นชื่อแต่ไปไม่ชื่ออะไรสุดอาจารย์เนี่ยเราไม่ทราบอยู่ว่ะ ไม่รู้ไม่รู้ยังเลยว่าเฮ้ยดีป่ะตัวเนี่ยเราลืมไม่ยังไม่ใช่งารู้หนีคนเดียวตัวเนี่ยใจคนชีแต่ไปคนชีเอาเนี่ยเก๋แต่เราไม่รู้เสียชัดแต่ไม่รู้ใช่เนาะมาซ่าเลยไม่เต้นเนี่ยทะเลกว่าไม่รู้เปล่ามาไม่รู้เปล่ามาจีบานเนี่ยหนีเราอ่ะที่อารมณ์โคบีบอกว่ากูเนี่ยงารู้เลยกูไม่อยากที่เราไม่รู้ละฮะไอ้เจ้ามองเลยไม่รู้เลยเจ้าเลยรู้ไหมว่าเนาะเจ้าเจ้าเจ้า จีก่อนจีก่อนเสร็จแล้วโอ้ยพี่จีเนี่ยเอาลงเสียดีสิยังไงจีอ่ะจีอ่ะต้องมาดีไหมเฮ้ยจะเป็นเนี่ยเบียร์อีกครั้งชอบมาละเถอะอ้าวเนี่ยพี่สุชีอ่ะวันนี้อืมย้อนเนี่ยเราไปเอามาอ่าไล่แค่อ่ะเข้าไปไล่ไล่พี่ตามมาดีเอ๊ะเอาจีนอะไรนะ มามีตัวมามีใจตัวเราดับดับมามีตัวเว้ยเฮ้ยแปดริชาใช่มามียุ่งอะไรลูกไทยหนาเนาะตั้งยังทำไงทำมาเข้าคุกเข้าถึงไหนเนี่ยชิสยาเต้เนี่ยเว้ยวิเชลดาละเด็กวิเชลวิเชลมามีเฮ้ยชอบแค่ชอบก็มาเลยเต้มันยุ่งเลยช่วยอยู่ชิบแบบยังมีอารมณ์ชิบแบบเนี่ยมามีอยู่แต่คุณก็เล่นสำนักปูตา ฮะอืมอะไรมาซาจิโอซิบะซาจิโอถ้าเราไม่ดีสิจะมาลีลาลีจ้าวอะไรอ๋ออันนี้นี่ดูนี่ไล่กูอะเอ้ยไล่ไม่พอเฮ้ยปัตุชาใช่ไหมมามีเราเนื้อหมาไม่เสร็จบิ๊มรู้ได้รู้เลยเป็นไงจริงจริงอะช่วยช่วยเด็กแค่เกจิเนาะเฮ้ยโมลีกำมอดนี่กินแล้วบุกเข้ามาเนาะนี่เนาะนั่นมาที่จะบิ๊มเลยตัวก็ลูกก็ตัวลูกทำอะไรเนี่ยเลย โคกาดิจิที่มาชนะโอ้ไม่ใช่ที่เขาใช่ใจแล้วที่ไปจับมีอะไรหรอใช่เลยแม่มาบุกมาจับจิตตาเฮ้ยที่ท่านนี่มาเปียกว่าเลยเนาะโอ้มันเนี่ยเจ็บหัวอะไรนี่วิญญาณมีบ่ไม่รู้จะฟ้องหรือไงเฮ้ยอะไรพูดไม่ออกมาพูดไม่ออกมาเลยโอ้โหเลยอยากจะขายไปดาวตัวไม่ออกมาหรอกแกล่ะไม่รู้เลยโอ้แท้จริงพ่อพี่บุญ ต้องสิดื้อมันรู้ต้องสิมันจะอยากไปในใจกูจะเอาเงินเนี่ยเบี้ยวเขาว่าจะเอาเงินมาสร้างเป็นล้านล้านเงี้ยเบี้ยวที่อยู่ป่าอ่ะมึงแค่ที่แบบโมเบลสาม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 ส
ခေါင်းပြန်စားတယ်။ဘာလို့စားမလဲ။ပူရတဲ့ချင်းလိုပေါ့။ဘာလို့ဘာလို့အားကြောင်းပါလဲ။ဒီလိုပြော။တော်လေးကိုမများကြည့်အောင်စားလို့တက်တယ်။ဒီ BJ ကများ။ဒီ BJ ရဲ့ဘာကအများကြည့်မှပါလာပြီဆိုတာလေ။ဒီ BJ ရဲ့တူမာလေးမရက်နှစ်ပေါ်တော့ပိုင်ဖက်တယ်။ဆိုရင်ဟာ
我就爱你呀，我爱你，我爱你，你想不想我？其实原来两个人好耶，我打算那天我不打的，你们从哪路过呢？那不，不对啊，看那里松松的，弄那皮毛来呀。搞个大狗的吧耶！直接搞我就给我嘛。好耶。อ่ะเอ๊ะเอ๊ะรู้ดิฮะกูกูดิบัดอยู่มาดีเลยดิทิ้งทิ้งสับๆรู้หมดแค่นี้ใช่ป่ะกูทิ้งเต็งเป็ดเป็นซุ้มมาไหนดาสรุปตะลอกกันอยู่หมดเฮ้ยอ่ะชุชุนี่เตี้ยเพชรสิล่ะวะถ้าอย่างนี้กูดิบัดอยู่มาดีเลยดิทิ้งทิ้งสับๆรู้หมดแค่นี้ใช่ป่ะกูทิ้งเต็งเป็ดเป็นซุ้มมาไหนดาสรุปตะลอกกันอยู่หมดเฮ้ยอ่ะชุชุนี่เตี้ยเพชรสิล่ะวะถ้าอย่างนี้กูดิบัดอยู่มาดีเลยดิทิ้งทิ้งสับๆรู้หมดแค
အဲ့ကြောင်စဉ်းစားမိတာအဲ့လိုကိုမပြောဘူးဟဲ့ငါမဒီမအိတ်ကတော့မင်းနဲ့နော်ကြာလိုက်နေကျမ်းမာကြီးထိခိုက်လာလိုက်မယ်ငါတို့လေဖြစ်လာမှလားမီးစိန်ကြီးကတာနော်မအဲ့တည်းနေမခံရအောင်လေလေးလေးချက်အရင်လေးလိုက်ကောင်းလားဟဲ့ဒီရောဘာလဲနေမှာကြီးစားရှိလို့လားဟမ်ပြောလိုက်ရှင်မမလည်းအဲ့ဒါလွယ်ပါရဲ့3မိနစ်တွင်ကြီးစားရတယ်ကိုရှင်ရို့ကိုဖုန်းဆက်ပြီးတော့ဖြေပေးလိုက်မှာပေါ့ဟဲ့ဟဲ့ပါမလေးငါလုံးထလာရမယ်နေမလို့ဖြစ်နေရလေနေလေမိန်ကလေးဖြစ်ပြီးတော့လေအချက်မရှိရင်မလုပ်နဲ့ကြားလားငါရလည်းလုံးမှာပဲအေးလုံးချင်တာလုံးနေငါမပြောတော့ဘူးကိုမရီမျိုးသမီးကောင်အပေါင်းကိုတတိပေးချက်ဆိုပါလားဟဲ့မိုးရင်ထားမယ်မမကြီးဟမ်ဘာလဲအဲ့ဒီပြုတ်ကောင်းလိုက်တာမမကြီးတိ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 မကိုရှင်ရောဟဲ့ဟဲ့ဒီရှင်ရောညအလိုရာဒီကောင်ချညီမလေးညီမလေးခံလေးကက်ကောင်းတာပဲနော်နေအဖြေမပေးခင်ပါလေဒီဟာကြီးဆိုအောင်ညသိရတာနေကက်ကောင်းတာပဲဟုတ်တယ်ဟုတ်တယ်ကံဖယ်လို့တာပေါ့ရုပ်ကြည့်ရရင်ကြာကိုစီစားမကုန်နေရုံနဲ့ယူစရာကောင်းလိုက်တာတကယ်ပါပဲအေးလေလူတဲ့လူချင်းစားအောင်နဲ့မော်ရီတို့လေ Facebook မှာအဲ့လိုတင်တာပဲငါတို့ကကျေးဇူးတင်အောင်မှာတိတ်လာမော်ရီလေးလေအဲ့ဒါပဲတန်လျာဖြစ်နေတာမော်ရီဆိုတာကိုရှေရုံးနဲ့ပြိုင်ပတ်မလားဟိုဒါတက်တက်လုံးချန်ခဲရတာမသိဘူးနော်ဟဲအငယ်မမင်းကျွန်တော်စင်ကောင်ကြီးတွေ့ရအောင်မင်းကစင်ချင်ရလိုက်ရှာခြင်းမေးတယ်နော်ဒါလုံးချန်တာမဟုတ်ပါဘူးတကယ်တင်လိုက်ဟောင်းနေမတွေ့ဘူးလားမာထောက်ဖို့ဖို့လေရှေရုံးကလုံးဝတက်တာပဲဒါမှမလေတကယ်လုံးချန်တာလားမဟုတ်လားမဟုတ်ဘူးလားဆိုတော့မာသိချင်တယ်เออๆๆนี่อะหลอดตีจริงเลยมีไต่ไข่วัชูเรโอนี่ဝင်ไล่ปิ๊ซ้าบลิ้นเน่มาอ๋อนี่ไล่ชาดิจ้ะอกูนี่ตั้งไว้ก่อนเนาะงานนี่ก็หาไม่ออกเดี๋ยวเฉินหนองโดลี่เตียอ่ะไม่รู้อ่ะไม่รู้นี่ว่าจะทีนั้นด้วยง่ายเลยอ่ะด้วยรู้ไม่อยากเนาะอกုံลงอศีเปียงตีติจ๊ะๆนี่เลวอ่ะมาတော်လို့ရလေဗျာဖျားမဲ့ပို့တာဘာလွမ်းညာကြီးလို့လဲဆိုင်ကယ်လားဒေါ်လာကြီးလားသူတို့လိုက်မယ်လေနေပါစီနေပါစီကျေးဇူးရှင်နေပါစီလိုက်မပို့ပါနဲ့ငါကွာလို့ရှိလို့ရှင်ဂုံတော်ကွန်ချာရွတ်သွားအောင်မှာငါဘာသာငါအစီအပြောင်းသွားပါမယ်ဒေါ်လေးအဲ့ဒါလေစေတနာအမြဲတမ်းအုံးမဲ့လို့ဟမလေးတော်ကြီးကြီးကျယ်ကျယ်လေးပြောနေပြန်ပါကဲသွားမယ်တက်တာဘာဆင်လို့ဘင်းဖုန်းလို့ဖုန်းစကတ်တယ်โอเคครับไล่เด็ดตัดเด็ดเออ MED แชร์ပြောหน่อยเบ้บัวเบ้บัวเอ้ยยกมาตะวันกวยสิโอ้มาบัวกว่าเอาเยอะมั้ยเออเนี่ยวี้เลยกับบัว
တော်လေးထွက်သွားပြီ။ဘယ်တော့ပြန်ဆုံးလိုက်တော့အဲ့ဒါပြောမှာလေ။ဟုတ်ပါပြီ။ပေါက်ပြီ။ဒီပေါက်ကတော့ကြောက်ပါဘူး။ဟယ်လို။အော်ဒီဦးလီပါလား။အော်ကျွန်တော်အော်ဒီရဲ့အချို့လားလိုက်ပြောက်ပါ။အော်ဒီရဲ့အရင်ကနေပြေးကြရှင်လို့။ဟောဟုတ်တယ်ဟုတ်တယ်။ဟောဒီရွှေလေးရေရချေဖို့တရားဝင်သွားတယ်။အော်ဒီဦးလည်းသွားလိုက်လေ။အော်မယုံလည်းမနဲ့နိုင်ဘူးဗျာ။ဒါဦးလီမောင်မြောက်ထွက်ရမယ်အခွင့်ရေးတော့။ဟေးနောက်မှတော့မရနဲ့။ဒါပဲဗျာ။ပြပြောဖို့ရတယ်ကွာ။ဒီကြိတ်ဒါပေါ့။ဟောကွာနဲ့ကိုရွေးဟာအဲ့ဒီဘေးကြီးအဆောင်လုံးကြီးငါကြီးတော့ကြောက်နေပြီ။ဒါဟုတ်လားမ။ဟုတ်တယ်ကွာ။အဲ့ဒါဆိုရင်တက်တိခိုင်တော့မင်းနောက်ကလိုက်သွားပြီးတော့တဖန်ခဲ့။စိတ်ချာစိတ်ချာနှစ်ယောက်တွဲပုံလေးကိုအပြိရိုက်တာ။ใช่ๆๆๆมันน่ะมันรู้ล่ะชุยกูดิบาโอ้โหเปียนบลูไล่ลาကိုဒီပါရွှေရိတ်ကလေးတွေရွှေသွဲနံမအီကလေးကနဲနဲကပ်ပြီးတော့ပါပြီးတော့လိုက်နေကြဟိုရွှေရအချစ်တွေကိုဖျက်အောင်လေဆိုရင်ဒါတာတိကုန်ပြီးလိုက်ဖျက်အောင်ပါဒါလေးချက်ပြောပါချက်စရာဟုတ်ပြောပါရွှေချက်လေးဖြူချက်ဘယ်တော့ချက်လို့ဆိုချက်ပြီးပြောဆိုကိုဒီပါလေဖျက်အောင်ပါချက်စရာကြီးဘုရားပေါ်မှာပြောမှဒီစကားမျိုးပြုပြီးတော့လေးနဲ့တာလေဟောဒီကဖျားကြီးသစ္စာချိုးပြီးတော့တပ်ပြီးတိုင်နေလို့ဆိုရင်ရွှေရင်ကိုလေချစ်တယ်ဆိုစကားလေးနှလုံးမပြူဘူးကိုဒီပါလေကျမတို့အသက်ကြီးလာဒီစကားပြောရမယ်ဒီမှာမဟုတ်တာအချစ်ဆိုတာအသက်ရောနဲ့ဆိုင်ရွှေတုံးမတို့ပြောပါမျိုးရှိတယ်ဟိုအချစ်ဆိုတာအူတီမျိုးရှိတယ်ချစ်တယ်ဆိုစကားလေးပြောပါဟောတိုက်ကြတာလည်းစကားမပြောဘူးလို့မလို့ဟိုစစ်တယ်ဆိုစကားလေးပြောကိုဒီပါလေလောက်ပါကိုဒီပါလေဟိုဆိုရှူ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 မကြိုက်ရင်ဟိုသူကအဲ့လိုလိုပြောတယ်ဒါပေမဲ့လေဒီကောက်ဘယ်တော့ချစ်တယ်ဆိုတဲ့အဖြေလေးပြီးမလဲဆိုတာလေးတော့ပြောလိုက်ပါအဲ့ဆိုလို့ရှိရင်ဒီကိစ္စကိုရှင့်တူမနဲ့ကျမတို့ကလက်ခံတယ်ဆိုလို့ရှိရင်ကိုတူဝိုင်နဲ့ပြည့်တူတဲ့သဘောတူတယ်လက်ခံတယ်ဆိုရှူရခေါင်းညိမယ်ကြိုက်ပြီစစ်ချကိုတူဝိုင်ကိုပိုပိုင်နဲ့ရွှေ့တူတဲ့ခါတော့ဘွားကျူစားပါအဲ့ဆိုဆွေးသွားမယ်နော်ဒါမှမဟုတ်ဘယ်ကိုလည်းကူတော့မလို့မလိုက်ခဲ့တယ်တယောက်ယောက်မြင်သွားရင်ရှက်စရာကြီးမလိုက်ခဲ့တယ်နော်ရွှေရွှေအကြီးကလေးကရွှေကိုချစ်တယ်ဆိုမလိုက်ရနော်ဟုတ်ကဲ့ဒါကဘာကိုချစ်ပါတော့ကွာရွှေကိုချစ်တယ်ဆိုရင်မလိုက်ပဲအောင်ကြီးတော့နင်းပြီဒီပါရေးအောင်ထားအောင်ထားဘာငါတူတူပုံမှန်ဆက်ဆံအရင်လိုပေါ့ရန်ညိနောက်ရုပ်ပြတာလို့ခေါ်နေလားအဲ့လိုခေါ်ရင်ဒီငယ်ကိုမလေးမစားနဲ့ခုလိုကြ ਾਇ ရကြီးတော့ဖြစ်နေမလားမဘာမှမဟုတ်ပါလေလာပြောနေတယ်နော်ကျုပ်တို့ကိုတာဝန်သည့်ပြည်သူတယောက်ကခိုင်လုံတဲ့ပရင်းရက်ကွက်ကနေပေါ့ပေါက်ကရလုထားတဲ့ပုံကိုခုထားတယ်ဟုတ်တယ်ဟုတ်ပါတယ်
လွားစည်းတွေညင်းစည်းတွေမူးယစ်စည်းဝါးတွေစိတ်တွာစည်းတွေရောင်းနေတယ်အဲ့ဒါပူစုတယ်ရောက်ပြတ်လိုက်တယ်တမကြီးရဲ့မင်းကြီးတယောက်ကိုထားရောင်းသွေးဆောင်စီယုံမှုတော့မင်းနဲ့ကောဘယ်တကောဘယ်ကောင်းလဲအဲ့ဒါကောင်ကအရေးကြီးမပြောတော့ဘယ်ကောင်းလဲခင်ဗျားပဲဦးတည်ပါဟင်ဒါမဟုတ်ဟုတ်လို့ကျော်လည်းတော့ငါဘယ်တော့မှအဲ့ဒီမလုပ်ဘူးငါလုံးဝတန်းတန်းလေးတော့ငါမလုပ်ဘူးလားလို့ဘာတန်းတန်းလေးရပါလေဟင်ပုံနဲ့တကွာတက်တည်ရှိတယ်ပြစံပေါ့ဒီမှာငါနဲ့သူတို့တော့ပုံနေပါလားဒုက္ခပါပဲဘယ်ကောင်းကများလက်ကပြင်းရထားပြီးခိုးရိုက်သွားပါလိမ့်ဘာပဲဖြစ်ဖြစ်ငါရှူးချင်အောင်ဆောင်ပါလာလေပါတတော်နောက်တာပဲဟိုရွှေရွှေရကိုအသက်မပြည့်သေးတာမှမဟုတ်တိုင်းဟာဟုတ်တယ်လေရိတ်တာဝင်ပြီးတရားရှာဖို့အသက်ပြည့်တဲ့မင်းကလေးကျုပ်တို့ရဲ့အုတ်ထိန်မှုအောက်ကမလွတ်ခဲနဲ့မင်းကြီးတောင်ဆိုတာခဏသိလားဟုတ်ကဲ့ပါဗျာဟာဘယ်ဟုတ်မလဲကွာမင်းကလေဘုံဟုတ်တယ်လုံးမနေနဲ့နော်ခမားနဲ့ကျုပ်တို့တော့ရွနုတို့လေဘယ်အတိုင်းသာဒီပတ်သက်ထားပြီလဲမနေပြောလက်ထပ်ဘာတယ်ဘုံခွလက်ထပ်တာဟဲ့လားဟမ်စကားမဆုံးသေးလို့လက်ထပ်ဖို့တင်ငါဘက်ကဆုံးဖြတ်ထားရင်လည်းရှူရှူလေးကစဉ်းစားတော့မရှိပါသေးတယ်လို့အဲ့စကားအမှန်ပါကွာမှန်နေမှလည်းတော့ဒီပုံတွေတိုင်းအင်တာနက်ပြတ်သွားရင်ကျုပ်တို့မိသားစုဂုံတိတ်ကကြာစင်းသွားပြီဗျအဲ့တော့ခင်ဗျားကျုပ်တို့ဘယ်လိုတာဝန်ယူမှာလဲဟာတာဝန်ယူတယ်တာဝန်ယူတယ်လုံးဝတာဝန်ယူတယ်ဟိုမင်းတို့ကသာသဘောတူတယ်ဆိုရင်ရှူရှူကခေါင်းနေပါတဲ့ဟိုဘာခန်းခန်းနဲ့နဲ့မင်္ဂလာဆောင်မှာပဲကွာဟိုငါ့ကိုမင်းတို့ဦးလေးအဖြစ်လက်ခံပြီလားနော် No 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 ဒါတော့ဖြစ်နိုင်ဘူးကျုပ်တို့တော့က No no ထွတ်ထွတ်လေးအမရတိုက်သွေးကြီးနေဗျာအဲ့လိုလိုပြောလဲကွာငါရှူးရှူးတဲ့၃နှစ်လောက်ပဲကြီးတာကွာဒီရုပ်ကြီးနေဗျာကဲကိုကြီးအဲ့ဒါဘယ်လိုလုပ်ပါလဲငါတော့တော့ကသဘောမတူဘူးအဲ့လိုလိုလုပ်ကြမှာလဲကွာဟိုမင်းတို့အတော်နဲ့ငါတို့ရဲ့အနာကတ်ကလည်းတိတ်ကြံရတာမဟုတ်ဘူးလေမင်းအတော်ရဲ့ချိုချူလူလူလေးနဲ့စဉ်းစားကြည့်ကြပါဦးဒါဆိုရင်ကျွန်တော်တို့ကိစ္စကိုလေဦးလေးဘယ်လိုအစီအစဉ်ပေးမလဲရင်းကြပါလေအဘက်ကရောက်ငါလုပ်ပြီးမယ်ထောင်မကြစေနဲ့နော်ဟာဟုတ်ဘာလို့ချက်ပြောနေရလဲ။ငါတို့ဘာကိစ္စဆိုတာလဲ။အော်သူပြောတဲ့ကိစ္စဆိုတာကကျုံနဲ့နီလာနဲ့သူနဲ့ကြည်မာနဲ့ကိစ္စကိုပြောနေတာ။ဘာပြောလဲ။ရောမင်းတို့ကမင်းတို့ကတော်အရင်ကြည့်ပြီးတော့ဘာတူမာတို့အကြက်ကြိုင်နေပေါ့။အော်မကမ်းရသေးပါဘူးဗျာ။နောက်မှသူကြီးစိတ်ကြိုင်။ကြိုင်ပါဘော။ဘာဖြစ်တယ်ကောဘာဘာဆိုနေမြတ်။အကြက်ကြိုင်နေဆို။စကားနဲ့ကြက်ကြိုင်နေလို့ပြောတာ။ဦးလေးအဲ့လိုသဘောထားနေမယ်ဆိုရင်တော့ဦးလေးနဲ့ကျွန်တော်ကိစ္စကဒီနည်းညံ့ကြီးလို့ပဲအလန်းဝေးနေမယ်နော်။ရောပါပြီ။အဲ့ဆိုမင်းတို့လည်းငါမိမယ်မင်းတို့နှစ်ယောက်နဲ့မတူပါဘူးလက်လွန်ချီလွန်ဘာဖြစ်လဲကွာဟုတ်တယ်လက်လွန်ချီလွန်မဖြစ်ခင်မှာဦးလေးကိုအကြောင်းကြားတာအသိပေးတာဦးလေးကမကန်းပါရင်သူတို့ကသူတို့ရင်ဝင်တဲ့ကိုရောက်နေပြီဟာဘာဆိုင်ကစက်လူကိုတက်လိုက်ရကွာဦးလေးရှာမဲလို့ပြောကြတာဘာလဲရင်ဝင်နဲ့ရောက်တယ်ဒီဘက်နဲ့ဘယ်နှခါကျန်းလိုက်လိုက်ရောက်ဦးလေးကအပေးယူရှိတယ်စံဖေးမှဈေးရမှာဟာဦးလေးဒီမှာသူတို့ကရှာကျွေးရမှာလေဦးလေးကလည်းဗျာဘောလုံးမတစ်ပွဲလို့ပေါ့အပြန်လန်းကိုတင်မကြည့်လို့ကောင်းတာလေးဗျာဟာဘာလဲသူတို့ကလည်းကျုံးနေပြီအတော့မလို့ရောကျွန်တော်ညီကောင်ကနေမနဲ့မက်ဆီကိုဗျာဟာငါလည်းရိုးနေပါငါလည်းသွင်းမှာဘာဘာသွင်းမှာဘောလုံးကိုသွင်းမှာလေဘောလုံးကိုလည်းကိုပြရောက်ဝင်လာလိုက်ဝင်းဝင်းတီယူရီယာအားလုံးစိတ်ကမ်းတာလေးရွေးတယ်ဆောင်းကြီးအဲ့ဒါဆိုရင်မင်းတို့ရဲ့ကိစ္စကိုငါမသိကြအောင်ဆောင်ပြီးနေမင်းတို့ကလည်းမင်းတို့နဲ့ငါကိစ္စကိုယူကြအောင်ဆောင်ပြီးလို့လေโอเคครับตองแน่เนี่ยโคเรียนั่นน่ะครับป้องซี่ได้มั้ยเราตูยี่ดาป้องซี่ได้ครับฮ่าๆได้โหโหเนาะจุ๊ดโดโดตะเตลุเสียแจ่งตองท้าอ้าสึกชะครับมีนูเนี่ยกะดาลัทธิมาลีดิกูอาปะมะเมียมาป้องครับเอะยูจิจิอีคั่นๆก็ป้องครับปุ๊บเลยโหยาตับบันยูมีจะป้องมาฮะเอ๊ะเช็คๆเช็คๆရှင်တော့နေရဟုတ်တယ်လေနေလာနေလာဟဲ့လာအောင်ဒီမှာနေနေလာအောင်မလဲလာကြည့်အောင်ဟမ်ရှင်တော့ဘာလာလို့ကြားလဲဟောဘာလာလို့ရမလဲချစ်သေးလားတောင်းတာရှင်တော့တော်တော်တက်တည်ကောင်းနေကြရပေါ့အော်ကောင်းတာပေါ့အခုဆိုရင်လေကြောက်မွေးပိုင်ဇာကနာနဲ့တော့မဘူးမိင်းနဲ့ဆွဲလုပ်ထားတာအဲ့ဒါအမှန်လေမင်းဖြေပြောတာပေါ့ကွာမင်းလက်ခုလာတာကြောက်တဲ့အကိုကြီးအတွက်ပေါ်လိုက်ရမှာမဟုတ်ဘူးနော်ရှင့်ရဲ့အကိုကြီးကမကြောက်တတ်ဘူးပေါ့ဟောရုပ်တဲ့ချင်မလန့်သွားတာပါမကြောက်ပါဘူးလန့်ရမလို့လန့်တာဒီမှာဒီမှာကျမတို့တွေကလေချစ်အဖြစ်တွေပါလေလာလို့မလို့ကျမတို့ညီမနှစ်ယောက်ကဆုံးဖြတ်ထားတယ်ကျမတို့တွေကအိမ်နောင်ဘက်ယူချက်မယ်ဆိုရင်ယောက်ျားပိပိတတ်တတ်ပုံစံမျိုးတွေကိုပဲကျမတို့ကအိမ်နောင်ဘက်ယူချက်မှာဟုတ်တယ်
အဲ့ဒါနီလာနဲ့ကြည်ပြရရဲ့ policy ပဲဟာ policy ကြားဆိုတော့တားတို့ရေးတားတို့ရေးတားတို့ရေးဟဲ့ဘုံပိုင်းပြောင်းလာရှော့ဒီမှာတက်တည်ကြည့်ဟမ်အော်အဲ့လိုကားကြီးမကြည့်ရဘူးမျက်စိရှင်းတယ်မိတ်ကလေးကဘာလို့ကြားနေလဲဘာလို့ကြားမလဲအေးတူတူပြောနေငါလည်းရောင်းကုန်တာပါဟဲ့ဒီမှာဒီထဲဟာကိုရှင်တို့ကြည့်လို့ကြည့်ရမယ်မကြည့်လို့မရဘူးဒီထားကြည့်လိုက်တူမျိုးဆွေနေပြီဖြစ်ရဟဲ့ဟာနေတူတူပဲအဲ့ကိုကြီးပဲနေဟဲ့ဟာဟုတ်ကဲ့ဟုတ်ကဲ့ဟာမဟုတ်လေဟိုဒါပေ360တော့တယ်ဘာမဟုတ်ဘူးအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဟိုအဖြစ်မှန်အဲ့လိုမဟုတ်ဘူးဟိုသူနေရလေအရင်ရင်းနေတာသူနေတွေ့တော့လေသူ့ကိုနောက်ပြောင်ပြီးအဲ့လိုပြောရင်းနေပဲနည်းနည်းလေးနှွှဲသွားတာအခုလည်းအချက်ဇာတိရပြနေပြီဒီလိုရင်းလာနေပြီတွေ့လားဟိုကောင်တရားမနည်းနည်းလေးလိုဖြစ်သွားတာတကယ်ကြောက်ကြပါလို့ကြားမှကြားစစ်နော်ဟုတ်ပါရဲ့ဒီလာရဲ့ဟာကွာအချောင်းကြီးမဟုတ်ပါဘူးဒါဆိုမင်းမရှာကြီးပေါ့ဟုတ်တယ်ဟာမဟုတ်လေပြောင်းမိုင်းချုပ်လို့ရတယ်တေးချရှင်းပြလာမှာကွာဟာမဟုတ်ပါဘူးအဲ့ဒီမာမီနဲ့မာလို့နဲ့ကမိသားစုလိုခင်တာပါဟာဟုတ်တယ်မဖြစ်နိုင်တာလေရှင်တို့နှစ်ယောက်ကညီကိုလေးဆိုဟာရှင်တို့နှစ်ယောက်ညီမရဲ့ပဲဖြစ်မှာပါလေဟာဘယ်ရလားခါရောက်ကြီးပါရှင်ရောက်ကြီးဆိုခါရောက်ပါကြီးတော့နည်းနည်းနှွဲနေတာဟာမဟုတ်လေမိုင်းချုပ်လို့နေလေမင်းရောက်ကြတာငါလည်းရောက်ကြမယ်လေကွာဘောပါဘောပါတော့ရှင်တမအဲ့လိုရောက်ကြမျိုးတွေရောယွန်းဆုံးပဲထွက်တော့ထွက်တော့ဒီမှာနေလဲပါလေရှင်တို့နှစ်ယောက်ရဲ့မျက်နှာကိုမကြည့်ကြအောင်အခုထွက်သွားဟောနောက်ဘယ်လိုပြန်လာမလဲဒီတော့မှပြန်မလာနဲ့ကွာလို့ပြောနေတော့ဘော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 အော်ဒီကြီးအားလေအချိန်လုံးကြာနေတော့တာပဲ။တင်းသွားတယ်မလဲ။အိုက်ပါလေအိုက်ပေါ်တယ်ကူ။ဘယ်မှာနေရဲ့ရှင်လဲ
七八弄了嘞。你那有现在你们古地方拉少年的冬月都挺多的。是啊是，冬月嘛，搞了冬月陪嫂嫂。哎，冬天都不少我们了。啊？新马标嘞？不比，我记住啊，哎啦，都讲你六点半的天台比你有快嘛，我那不在嘛，我超不保护。对，他们那么漂亮，姚家静你送麦的都有这么不得钱。不，姚家静没送麦，我姚家静什么？过些面难道冇？爸妈那些面你呢？连过去都来说这么嫌少呢？啊，冇，连过去都冇，你过姚家嘛？这些都姚家嘛有吗？嘿喏，骗这么有来，我叫有冇风色带来嘛？哎，冇来，这都废话。小姑啊，不用嘞。风我不会嘛？对的，哎，冇不离，啊，冇来冇，啊，不会来冇胡，姚家静什么？啊！我超多天了，白拿了不收哇！有啥用啊？多些时间了就，那么有点清净的没？六边那一些，单边的就牛角，六边那一种没？牛扒的，大部分都是草药材的，那样个鱼也比较厉害一些。我看到有，看你扒多少就。记住了不？那个培养皮啊，我这培养皮的制度概念，我不在研究一下了就。但双双他们都在草药的时候叫对的，扒多少就。我六边。哦，这边三娃啊，比所以某年就都呢，这个男的长得挺好看的。这个你啊，研究一下啥呢？就都路好讲究的，我你那路都讲看清楚，我背来给啥？那都好比，你超级超用的电站，电台的比较快用的嘛。哦，好玩的，好玩的，哎，那你知道吗？我就是现在都在等眼睛，等眼睛的时候都在注意看嘛，你就三娃不多，哎，对呗，就都在那路丢丢啊，我们看啥来着嘛？丢呢。哎，比如说我底下 PPT， 哎，比如说呀，龙我看人家干部，哎，他妈，人家只有上了龙，人家给我抄起你啦。哎，比如说你家的 PPT， 我的 PPT， 你家没有的，我的 PPT 没有，这都教你啦。我哎，我不教你啥，你教。哦，这个小家伙叫，估计特别看的吧。看到没？都那老窄咯，就那姚家先生比较得体哦，看了。啊，你们说，哥哥你是哪里的？哪里的？哪里的？不明来明年几点呢？俺呢？明天早呢？这点你先过来。过来。啊！不不不不不！你这都是啥子？你就别过来，别过来。哎呀！你不要去打我！让他们，让他们。哦，那里的拉表一位。地产比说人家赢，但米都还 OK， 你不都知道利率表表？你那边啊，咱家的兄弟，人家 OK 啊，说人家嘛没呢。他老婆，他妈，他婆都都在家嘛。再见了。哎，你看老叔，你干嘛这里来？这地产我看他，你这个都亏他了呀。那么多。新表，哎，你新表买的，可能该，不能该，这六百五，我太多买的话，亏几把的。我那里啊嘞，你要原先的账没点啦？我打的那里，我他没有呀，我啥也不知道嘞。你要没给地牌嘞，这地差点不是这样嘛？我这没有得必要嘞，俺拉上个变相嘛？哎呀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 ，变变变，再得三嘛，再得六打，够么子？变那边，我就嘛哩，啥我都得，我就嘛哩，你要啥嘛哩哩，那啥呀嘛？啥我都哩哩瓜。奶奶哩，俺就话变的。特别卡呀。嗯，他没走路，啥比嘛没上他边的呀？他老拉没，我见他的呀。后来，哎呀，拉人那都没的呀，我没要的，我都没的呀。妈咪耶，俺俩那过去了，那赶紧去打吧。哦，他那里他没走路啊？啊不，没拉上多嘛啦，不有嘛啦，他嘛没，都是没烟啦。
ကိုနောက်ကပန်းနောက်ကနမှုအဲ့လိုလာနေတာဟိုကျေးဇူးပါပဲမမကြီးကိုဒါနဲ့လေးစီးတော့လေအင်တာဗျူးကိုစားလက်မှာလားဒီကနေ့တစ်ခါလဲသွားမှာလားနောက်ပြီးတော့အယောင်ဘာရောက်သွားမှာလဲအော်မဟုတ်ဘူးအခုဝင်လာတဲ့အတိုင်းပဲဒီပုံစံအတိုင်းပဲဒီကမိတ်ကအားလုံးပြင်ပြရတယ်အဲ့လိုတန်းသွားမှာမမကြီးဟာဟိုမမကြီးကလည်းတမီးရုံးနဲ့ဝန်ဆောင်တဲ့အတိုင်းပဲမိတ်ကလေးကိုပြင်ဆင်ပြရမှာမဟုတ်လို့ပါအားက
ตีบ่บ่เลยลีดูเราไม่มาเลยทําได้เลยสมีรัวอ๋อตมิรัวอ๋อมัมมี่โหทําได้เลยกูช่วยยูเนี่ยมัมมี่เนี่ยบ่รู้ขึ้นน่ะเลยหึมัมมี่เนี่ยช่วยยูอ่ะดิเซยเนี่ยตุ๊ดๆแค่ๆเนี่ยตะเงินจีนดิมะลีตูอ่ะเนาะมัมมี่ก็ซ่าอยู่หนูดิอายังเอาใส่ที่ไม่แข็งอูจะตะนาชาพี่รอเย็นพิษแค่ล่ะแล้วเปียวจะซะๆที่ไม่แข็งอูดิตมิเนี่ยอ๋อ ตะมี้ว่ะเลยกูช่วยยูก็ไข่ไม่ได้อยากจ้างหนูทีนี้แล้วบาเลยมาอาจีจีอยากปิดตาแล้วอะกาวมะเลยมามี้รอจ้าๆๆเปียงกูเป้กูเลยไปแก่ล่ะแล้วแม่เลยมามี้รอยกทั้งหมดติดจินน่ะตะมี้เนี่ยตัวเป้เล็กช่อพี่แล้วตะบัวจะอยากจ้างได้เปียงสุตองเนี่ยอะสมมุติมามี้รออะตลอดคินจ๋าเว้ยเนาะคินน่ะบ่ตะมี้เนี่ยคินน่ะมาตลอดอยู่คินน่ะมามี้เนี่ยตัวเนี่ยล่ะอ๋อโหอะสมมุติมามี้โอ้ซะสุอ่ะเว้ยกูช่วยยูอ่ะเลย ไม่มาอยู่แล้วแม่ตะลีจ้าเลยติดตาอะเลยตู้อยู่แม่มาช่อล่ะหึอะเรามามีแล้วไม่ติดอะแม่ตัวก็อึกเปียวว่าติดตาตู้อยู่แม่ตะโลตะมี้โอ้เด้มามีตัวอะนาต้องเผี่ยวเปลี่ยนเบ้โหลเปียวว่าติดเลยตะมี้อ้าสอยกูช่วยอยู่อย่ายังโอเคกูล่ะเนาะมะเฮ้โปดล่ะมามีน่ะตะมี้เอ้ช่วยอยู่ล่ะดิตาวดิมวยมามีรอตัวน่ะสอบเปียวแม่เด้จ้อแค่ตะมี้ด้วยเอ้ที่บ่าวอ้าให้รู้อะดิแลลูก เซเน่มามีอย่างจริงๆนะเตอูตลอดเลี้ยวหล่าตัวล่ะติล่ะจ้ะจ้ะโอ้ตาเนี่ยสกามะเสร็จตะมี้โดนนำเมลีเผาะบ่อ๋อโอ้ตะมี้นำเมียจีบยาล่ะถ้าอ่อมีเนี่ยมาลีหนีล่ะเด้จีบยาเด้หนีล่ะอ๋อเอ้มันแม่ทําเมลีจ้ะคุยอ๋อแล้วเลยสุดจะจ้ะนี่นี่เพชรชูมาย่ามาเลยโอ้มีอะไรเพชรชูนี่ย่าบ่นี่ตาบ่ดูรองด้วยประกันน่ะไม่รู้เลย ที่บ้านกูอยู่อ่ะจนจะมาอู้มั้ยอ่ะกูอยู่ตุ้ยเนี่ยโทรหามามีเนี่ยบ่มวยรู้เลยไม่รู้บ่กว่าไม่ไปกันแล้วมาซุยกันหมดแหละมามีบาเลยเปียว มามีไม่รู้ดิอ๋อตรุอลูกาโมไม่ไก่ลาปิดว่าจ้ะเลยไอ้น่ะดิอตาท้าซะมาหาชวยวะอะเต้เอชวยวะอะเต้มันโยเรอะกูไนไนไนปาสิยอกจาสุสุจีโลมามีชี้ยะไล่ดิฮะตะเกยเปียวล่ะอ๋อฮอดกุฮอดกุไอ้น่ะอลูโลไล่ไล่ชะชิอะกูจอโอเคฮอดล่ะฮอดบ่เลยสุ มายองนี่ปุ่มนี่น่ะหมัดละมามีเยอะอ่ะฉันจะจ่ายดิบ่รู้มาเลยกูโหมเหมือนดิไอ้โตบ่รู้เหมือนกันล่ะฮัลโหลเฮ้ชอร์กวยชอร์กโกโตมามีชวยโยยนี่นี่ล่ะพี่ไม่ได้รู้ยิ้มยุบพงค์คว้าขันอ่ะคันซ้าเนี่ยเลยโซ่เอ้าบ่มีรู้ดิอ๋อตรุอลูกัวบ่ไม่กัดจ้าตัวจ่าเลย ไอ้ด่านี่อาตาท้าๆมาเองชวยยูหว่าอะเต็งเอชวยยูอะเต็งยูโดดเลยไนไนดีไนดีไนปาเซเนยอกจาซิซิจีโหลมามีชิ้นปะไล่บิเฮ้ฮู้ล่ะฮอดกุฮอดกุเอ้าอลูโหไล่ตั้วบิชะชิ้นอะเพียงตองโอเคตั้วเลยมั้ยอ๋อกูอะมาไล่ไอ้สงเนี่ยไอ้ตะเกตะเกมามีตะเกเปล่าล่ะเอ้ย
โอเคย้ายท่าไปโก1 2 3 4 อะไรฝรั่งวะแล้วไม่ใช่ไปได้อย่างจะทําสิยะนะ1 2 3 4 8 6เอ้าบามีตะเกียบเจอแล้วอ่ะไม่ยุ่งยีปุ๋มมีหมัดด่าเว้ยเดี๋ยวบามีจ้าเลยจ้าเลยกูไปบ่ได้บ่ได้รู้มั้ยลิเอ้รู้ป่ะลิลิก้าบ่ผิดตาแหละหาแย่เป็ดตัวละนี่มาบ่ตะมี้อ่ะก้าอ้าเป็ดเลยไม่จ้าวหรอกลิลิอ่ะสีกุ้งดาวก็ပြောด่าเอ้ลิลิสีแท้โหไม่ลาแกลูกอ๋ออะสู้กูบ่รู้ลงจักมาหรอสวยเด้เปลี่ยนวินมาย่ามาบ่ตะมี้เอ้อตะมี้รู้เนาะบ่ตั้วเนาะโชว์เป่เด้ลิลิตีว่าเลยเปียเนาะเบญเนี่ยมาอามากูเอาสู้ตีเด้ลิลิกูก็ไปตั้วเอาเด้ตะมี้รู้ก้าวบ่ขนาดซะไซเคิลไปตู้เลยแม่นบ่ตะมี้เนาะลิลิแม่นๆๆมาละอีว่าอีว่าอีว่าอีตู้บ่มีเว้นนี่มาเอ้ๆๆๆหอบๆช่วยยูรุดิเป่าเฉ็ดตาก้าวนี่เนาะมิสุลาเปาะผิดมาตาวล่ะแม่มาใจโลญ่อไล่ตาผิดนี่มามีอ่ะดิชิ่ญาโลผิดมันนี่ตีอ่ะตูรอไปยามนี่มันกูไม่ตีเอ้ยฮ่าอนาบเกญญมาลีดิบาล่ะบาดิก้าเป็ดเนี่ยล่ะกูกูจีเป็ดมั้ยดิกัดชินเนี่ยได้เมียนายောက်ล่ะเอาล่ะอะไรพี่อ่ะที่เนี่ยตั้วแหวนนี่ล้ําดิกูนี่โอ้ปอมล่ะจ้าล่ะดิกระบะปั๊บไปเวรนี่ปูบ้องนี่เว้ยบะโลบะโลบะโลดิมาเปลาะจ๋านี่สิโหคือ तू ไม่ชื่อรู้ยิ้มพ่นเฉยโหมามีเปลาะรู้คู่จองนี่ตีปี้น่าเอาด่าบ่โหโหดิลีลาโหอเมียนซุงแท้ๆเฉยหึอ้าวลีลีโตเปาะนี่ดิอ่ะคุณน่ะจะอเมียนซุงแท้ๆอะล่ะรอลีลีคุ้นจุใจยามาพี่ทีอาโกชิดเลยบ่อายุบ่าเลยอ่ะสิเปลี่ยนเลยเนาะพี่บ่าวกูเนี่ยตุ๊ดๆแค่เฉยอ๋อหมดเลยกูอภิโลจินเลยลูกกูชิดเลยอ่ะลูกวันไหนก็วันไหนก็วันไหนก็อ๋อหมดเลยอ่ะอ๋อมันนี่กုံมาพี่อ่ะกုံมาพี่อ่ะတို့ထားပါတော့ကြည့်ကျွန်တော်တို့အစီအစဉ်ကြီးကြပါပါအစီအစဉ်ကြီးတယ်လေလေးစော်ရီအာရမီယာကျန်လာလိုက်ဘယ်မရောက်ဆုံးကျန်လာမှာတော့ဟောစီဝင်ပြန်လာပြီလေပြီးတော့ကျန်လာတာရဲ့ဘောပြီးတော့စီပင်နေကြပြီဆိုတော့ဒါ30သဘောမကြဘူး20ဖြစ်နေเนาะတော့ low ကမပြတ်တာဘူးအဲ့တော့11ဆိုရင်တော့လည်းသဘောကျတယ်เนาะလေလေဒါလေးလိုက်ဘောလုံးကန်နေရလားသမီးမတည်ဘူးသမီးမတည်ဘူးဒေးလေးတော့တည်တယ် now 11မှာအကောင်းမှာเนาะ11ဂွန်ဝင်းသီယိုရီရောက်ဝမ်းဝမ်းပဲကောင်းတယ်အဲ့တော့တယောက်ကနိနာကန်လိုက်นี่นี่ล่ะค่ะเอ๊ะอ๋อฉันว่าอาจี้สุดแล้วโหเดี๋ยวเอานี่ล่ะคันแกเลยอ๋อไม่คันได้หรอกอ๊อกจิ๊ดคันได้อ่างั้นแล้วนี่ไม่คันได้ไอ้ไหนสุดแล้วมึงโหก็ลงว่าตัวไม่ดูหรอ
哦，好了，这玩玩嘞，不的玩玩嘞，不的，呀，都一样。哎，碰见到了，哎，哎，看到了没有嘞？啊，小了，我给你挂了呢。这谁？是。那。那爸爸，爬到哪里？爬到哪里？走路路呗，你也玩嘞。我爬到哪里？哦，地精，来给他玩了啊。没有嘞，没有嘞，走路啊，阿弟在没有钱，玩了几个地啊？我给挂在路上嘛嘞。你都看到现在了。哦，等到我们来睡觉，累不到后面。